လာပါအားလုံးပဲ World of Project ထဲမှာကြည့်ရှုနေတဲ့ညီကောင်မောင်နှမတွေအားလုံးပဲနိုင်ငံတကာမှာအသီးသီးမှာကြည့်ရှုနေတဲ့ညီကောင်မောင်နှမတွေအားလုံးဒီနေ့ဈေးကွက်ပလံဝင်ငွေပိုင်းအောင်အားလုံးကတော့သိကျင်နေရမှာပဲဒီနေ့ဆက်ဆက်မော်စီပွားရေးမှာဘယ်လိုမျိုးတွေစတင်လှုပ်ဆောင်ရတာလဲဟုတ်တယ်ဟုတ်လားဘယ်လိုမျိုးတွေစတင်လှုပ်ဆောင်ဘယ်လိုမျိုးရရှိတာလေတေးကြတဲ့ဒီလိုမျိုးသိကျင်နေရင်မိတ်ဆွေတို့အနေနဲ့ဒီနေ့တိုင်းရင်းသားညီကောင်မောင်နှမတွေအားလုံးကိုရီးယားဘယ်နိုင်ငံတွေကြီးရှုနေလဲเนาะဘယ်နေရာတွေဒီနေ့လေ့လာသင်ယူနေလဲအောက်မှာ comment link မှာစာလေးရေးလာပေးမယ်ခင်ဗျတေးကြတဲ့မိတ်ဆွေတို့အနေနဲ့ဒီနေ့ကုမ္ပဏီကခိုင်မာမှုရှိပြီထုတ်ကုန်ပစ္စည်းတွေလည်းကောင်းနေပြီဒါပေမဲ့ဆက်ဆက်မော်စီပွားရေးမှာဘယ်လိုမျိုးတွေစတင်လှုပ်ဆောင်အောင်မလဲဒီနေ့ကျွန်တော်ကတော့ဒါဈေးကွက်ပလံဝင်ငွေပိုင်းကိုမိတ်ဆွေတို့ကိုလာပြီးတော့ပြောပြပေးမှာဖြစ်တယ်ခင်ဗျโอเคဒါဆိုရင်ဒီထဲမှာကြီးရှုနေတဲ့ညီကောင်မောင်နှမတွေအနေနဲ့ကျွန်တော်ကိုလည်းသိကျင်ပါပဲเนาะကျွန်တော်နာမည်ကတော့တက်နိုင်ဦးလို့ခေါ်ပါတယ်ကျွန်တော်ခုလိုမျိုးထူရှားကောင်းမွန်တဲ့ဆက်စပ်သမောစီးဝါရေးခွင့်လန်းနဲ့မိတ်ဆက်ပေးတဲ့သူကတော့เนาะအခုလက်ရှိမှာ Blue Diamond ရာထူးပိုင်ဆိုင်တာတစ်လောက်8သိန်းဘတ်အထက်ရရှိနေတယ်အမတ်ဇူလန်ဝင်ပဲဖြစ်တယ်ခင်ဗျမတ်ဇူလန်ဝင်ကိုကျွန်တော်အကြီးစုတင်တယ်ဘာကြောင့်လဲဆိုရင်သူကဒီလိုမျိုးเนาะကောင်းမွန်တဲ့ဆက်စပ်သမောစီးဝါရေးခွင့်လန်းနဲ့မိတ်မဆက်ပေးခဲ့ဘူးဆိုရင်ဒီနေ့ World Home Project မှာကြီးရှုနေတဲ့ညီကောင်မောင်နှမတွေနဲ့အခုလိုမျိုးကျွန်တော်ကိုယ်တိုင်လှုပ်ဆောင်ခဲ့တဲ့ဈေးကွက်ပလံဝင်ငွေပိုင်းနေမိတ်ဆွေတို့ပြန်လည်ပြောပြပေးနိုင်မှာမဟုတ်ဘူးကျွန်တော်လည်းဒီနေ့ဒီနေရာမှာရှိနေမှာမဟုတ်ဘူးဒါကြောင့်မို့အရန်နဲ့မှကျေးဇူးတင်တယ်ခင်ဗျာဒါပေမဲ့မိတ်ဆွေတို့နေရာဒီနေ့ဈေးကွက်ပလံဝင်ငွေပိုင်းမှာနော်ဘလိုမျိုးတွေလှုပ်ဆောင်ရတာလဲဒီနေ့ဆက်ဆက်မော်စီဝါရေးမှာနော်ကုမ္ပဏီကောင်းပြီထုတ်ကုန်ပစ္စည်းတွေကောင်းပြီဒါပေမဲ့ဝင်ငွေပလံကဘလိုမျိုးတွေသွားတာလဲဘလိုမျိုးစတင်ကျွန်တော်တို့ဘလိုမျိုးကိုယ့်အတွက်အကျိုးခံစားခွင့်နေပေါ့နော်ဘလောက်ထိတောင်ရနိုင်တာလဲဒီနေ့မိတ်ဆွေတို့ကိုကျွန်တော်ကလာပြီးတော့ပြောပြပေးမှာဖြစ်တယ်ခင်ဗျာဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဒီနေ့ဆက်ဆက်မော်စီဝါရေးမှာဝင်လောက်ကြိုင်မယ်ဆိုရင်ကြက်ကလေးနဲ့စတင်လှုပ်ဆောင်ရတာဖြစ်တယ်ခင်ဗျာဒီ၃ချက်နဲ့စတင်လှုပ်ဆောင်အောင်မယ်ဆိုတဲ့နေရာမှာမိတ်ဆွေတို့အနေနဲ့နံပါတ်၁ချက်ကျော်ရင်မိတ်ဆွေတို့ကိုယ်တိုင်ကဒီကစက်မော်စီဝါရေးမှာနော်ဝင်ရောက်လောက်ကြိုင်တော့မယ်ဆိုရင်ကိုယ့်ရဲ့ passport မိတ်တူနော်ကိုယ့်ရဲ့ passport မိတ်တူနဲ့ member ဝင်ရတာဖြစ်တယ်ခင်ဗျာကျော်ရင် member ဝင်မယ်ဆိုရင် member ဝင်ရေး300ဘတ်ကိုယ့်ရဲ့ passport မိတ်တူမျက်နှာပြင်နဲ့ပေးသွင်းရတာဖြစ်တယ်ဘာကြောင့်လဲဆိုရင်မိတ်ဆွေတို့အနေနဲ့အဲ့လိုမျိုးပေးသွင်းလိုက်တဲ့အခါမှာဆိုရင်ကိုယ့်အတွက်အကျိုးခံစားခွင့်ပေးထားတာရှိသေးတယ်ခင်ဗျာတေချာတော့မိတ်ဆွေတို့အနေနဲ့ဒီနေ့เนาะဆက်ဆက်မောကိုယ်ကြီးပါ300ပန်းနဲ့အသင်းဝင်လာရင်များလားနည်းလားစဉ်းစားကြည့်ဒီနေ့ကိုယ်ကိုယ်တိုင်ဒီနေ့နေစားအလုံးမှာလုံမယ်ဆိုရင်เนาะဟုတ်တယ်ဟုတ်လားဒီထိုင်းနိုင်ငံမှာဆိုတော့300ဘတ်ဟုတ်တယ်ဟုတ်လား300ဘတ်ကျွန်တော်အပြင်မှာသွားလိုက်ဟိုတကယ်ကြီးနေနဲ့ရှောက်သွားတာလေးရှောက်ဟိုပြောမယ်ဆိုရင်တော့ဒါ share ထိုးလိုက်တာလေးဆိုရင်တော့ကုန်သွားမှာပဲဟုတ်တယ်ဟုတ်လားကိုယ်တွေပျောက်ကြတာဆိုဘာမှကိုယ့်အတွက်တံပိုးမရှိဘူးဒါပေမဲ့မိတ်ဆွေတို့အနေနဲ့ဒီနေ့ဆက်ဆက်မောစီဝါရေးမှာနော်စီဝိုင်းစားတင်လှုပ်ဆောင်မှုရအတွက်300ဘတ်အရန်နဲ့မှတံပိုးရှိတယ်ခင်ဗျာကိုယ်လည်းအဲ့ဒီဘော300ဘတ်နဲ့မန်ပါဝင်လိုက်တာနဲ့မိတ်ဆွေတို့ကိုနော်ဆက်ဆက်ဘောကုမ္ပဏီမှာအသက်အာမခံကြီးတသိန်းဘတ်လည်းပေးထားသေးတယ်အသက်အာမခံကြီးတသိန်းဘတ်ပေးထားတဲ့အပြင်မိတ်ဆွေတို့ကိုဒီစီဝိုင်းစားတင်လှုပ်ဆောင်နိုင်ရန်အတွက်နော်ကုန်းနံပါတ်9လုံး 191 နော်ကုန်းနံပါတ်ဒီနေ့အင်တာနက် website မိတ်ဆွေတို့ဖုန်းအင်တာနက်မိတဲ့နေရာတိုင်းမှာစီဝိုင်းစားတင်လှုပ်ဆောင်မှုရတယ်နေရာတစ်ခုရရှိမှာဖြစ်တယ်ခင်ဗျပုံမှန်ဆိုရင်မိတ်ဆွေတို့အဲ့လိုမျိုး website တစ်ခုရရှိဖို့အတွက်ဆိုလို့ရှိရင်ဟုတ်တယ်ဟုတ်လားဒါတကယ်စီးပွားရေးတကယ်စီးပွားရေးရှင်တွေပတ်စံငွေကြေးအရင်းကြီးတွေအများကြီးမြုံနှံပြီးတော့ဒီလိုမျိုး internet website ကြီးတွေကိုပေးဝယ်မှသာလင်မိတ်ဆွေတို့ဒါအဲ့လိုမျိုးရရှိတာဖြစ်တယ်ဒီနေ့မိတ်ဆွေတို့အနေနဲ့အရန်နဲ့မှကန်ကောင်းတဲ့ချက်ကဟုတ်တယ်ဟုတ်လားဒီနေ့မိတ်ဆွေတို့ဒါစစ်သက်မောကုမ္ပဏီမှာဆိုလို့ရှိရင်300ဘတ်နဲ့မန်ပါဝင်လိုက်တာနဲ့ကိုယ့်ရဲ့ passport မိတ်တူနဲ့မန်ပါဝင်ပြီးတော့လုတ်ကင်လိုက်တာနဲ့เนาะစမတ်ရှင်းဝင်လိုက်တာပေါ့เนาะပြောမယ်ဆိုရင်တော့စမတ်ရှင်းဝင်နေဆိုတဲ့နေရာမှာမိတ်ဆွေတို့နေဒီနေ့ဥမာအပြင်မှာ7တို့ BC တို့လိုတက်တို့ပစ္စည်းတစ်ခုခုသွားဝယ်တဲ့ခါမှာဆိုလို့ရှင်ကုန်တိုက်တွေ7နေမှာကိုယ်တွေပြူးလားမပြောဘူးလားစမတ်ရှင်းရှိလားဟုတ်လားဟုတ်လားဟုတ်ရမလားကိုယ်တွေကိုအဲ့လိုမျိုးမေးတဲ့ခါမှာဆိုကိုယ်တွေကဒါစမတ်ရှင်းရှိလားဆိုတဲ့နေရာမှာတို့စမတ်ထားတဲ့ခါကျလို့ရှင်ချော့ဈေးနဲ့ကျွန်တော်တွေဒါကုန်တိုက်တွေမှာပစ္စည်းအဝယ်လို့ရချော့ကိုယ်ချော့ဈေးနဲ့ပြီးတဲ့နေရာမှာဆိုလို့ရှင်ဘယ်လောက်တောင်မှချော့ပြီးသားလဲတပတ်နှစ်ပတ်ပတ်စံတစ်ချက်နှစ်ချက်လောက်ပဲကိုယ်ယူချော့ပြီးသားဒီနေ့ဆက်ဆက်စမောမှာမိတ်ဆွေတို့အနေနဲ့မန်ပါဝင်စမတ်ရှင်း300ဘတ်နဲ့ဝင်ထားလိုက်တဲ့ဆက်ဆက်မောကုန်တာထုတ်လုပ်ထားတဲ့ပစ္စည်းတွေနော်နေ့စဉ်သုံးနေတဲ့ပစ္စည်းကိုနေ့တိုင်းပုံမှန်သုံးဆွဲတဲ့ပစ္စည်းတွေကိုလည်းသုံးဆွဲခွင့်မန်ပါဝင်ဈေးနဲ့လည်းရရှိမယ်ခင်ဗျာစီးပွားရေးလောက်ပိုင်နိုင်တဲ့အင်တာနက် website ကုတ်နံပါတ်9လုံးကျွန်တော်ရေမိတ်ဆွေတို့ဘယ်နေရာမှာနေဘယ်နိုင်ငံမှာပဲရှိနေဖုန်းအင်တာနက်သုံးလို့ရတဲ့နေရာတိုင်းမှာလွယ်ကူစွာနဲ့စီးပွားရေးစတင်လို့ရတဲ့ကုတ်နံပါတ်9လုံး website တစ်ခုရရှိမှာဖြစ်တယ်ခင်ဗျာမတန်ဘူးလားအရန်နဲ့မှတန်တယ်ဟုတ်လားပြီးရင်အသက်အာမခံကြီးတသိန်းဘတ်เนาะအသက်အာမခံကြီးတသိန်းဘတ်ဆိုတာတော့ကျွန်တော်ရေဒါကတော့ထိုင်းမှာပဲပေးတာဖြစ်တယ်ဘာကြောင့်ထိုင်းမှာပဲပေးတာလဲဆိုလို့ရှိရင်ကျွန်တော်တခြားနိုင်ငံတွေမှာကျွန်တော်အသက်အာမခံကြီးရေလို့
မရှိဘူးဟုတ်တယ်ဟုတ်လားဒီနေ့ထိုင်းနိုင်ငံမှာကျတော့ကျွန်တော်ရဲ့ကုမ္ပဏီကိုထိုင်းနိုင်ငံကဖွင့်လှစ်ထားတာဖြစ်တဲ့အတွက်ထိုင်းမှာကျတော့သူ့ရဲ့ဥပဒေအတိုင်းเนาะအသက်အာမခံကြီးစိတ်ရုံအလုံးရုံနေမှာထားပေးရတယ်ဒီနေ့ဆက်ဆက်မောမှာကျတော့လေမိတ်ဆွေတို့300ဘန်းနဲ့မန်မာဝင်လိုက်တာနဲ့အသက်အာမခံကြီးတသိန်းသားဒီတသိန်းသားကတော့မိတ်ဆွေတို့မလိုချင်တဲ့ခင်ဗျဘာကြောင့်လဲကျွန်တော်ရဲ့ညာတော့ကိုယ့်ရဲ့အသက်เนาะတကယ်လို့မိတ်ဆွေတို့အနေနဲ့တစ်ခုခုအက်ဆီဒန့်နေပါလေဖြစ်မှသာလင်ဒါရရှိတဲ့ဝင်ငွေဖြစ်တယ်ခင်ဗျာเนาะဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီ300ဘန်းနဲ့မန်မာဝင်စမတ်ရှင်းဝင်လိုက်တာနဲ့စီဝါရေးဆက်ဆက်မောကုန်ပြီမှာမိတ်ဆွေတို့ကိုရှေးရဝင်ဖိတ်ခေါ်ထားသေးတယ်ခင်ဗျာအခွင့်အလမ်းအခွင့်အရေးပေးထားတယ်ကုမ္ပဏီပိုင်ရှင်တွေကเนาะရှေးရဝင်အခွင့်အလမ်းအခွင့်အရေးပေးထားနေမှာနှစ်မျိုးနှစ်စားတော့ပေးထားတယ်အဲ့ဒီနှစ်မျိုးနှစ်စားဘာလဲဆိုရင်ပထမတစ်မျိုးတစ်စားကျတော့ကျွန်တော်ရှေးရဝင်အသေးစားစူပါဝိုင်ဆာယာရူးလို့ခေါ်တယ်ခင်ဗျာဒီစူပါဝိုင်ဆာယာရူးမှာကျွန်တော်မိတ်ဆွေတို့အနေနဲ့เนาะကျွန်တော်တွေဆက်ဆက်မောကုမ္ပဏီကမန်မာဝင်စမတ်ရှင်ကျွန်တော်တွေဈေးနဲ့ကိုနေနေတော့နေပစ္စည်းတွေကိုဝယ်ယူသုံးဆွဲလိုက်ုံလေးနဲ့ကျွန်တော်ရဖီဝီအမှတ်เนาะ950ညှိလာပြီဆိုရင်ဒါငွေပမာဏနဲ့ဆိုလို့ရှိရင်ကျွန်တော်တွေဒါ3,500ပေါ့เนาะအလုံးစုံဒါ4,000ဘတ်ဘာကြောင့်လဲဆိုရင်မိတ်ဆွေတို့ကိုလိုအပ်တဲ့ပစ္စည်းတွေပေါ်မှာမူတည်ပြီးတော့ငွေပမာဏရောကြသင့်တာဖြစ်တယ်เนาะကျွန်တော်တွေဖီဝီအမှတ်950ကျွန်တော်တွေတက်လာပြီကိုနေနေတော့နေပစ္စည်းတွေဝယ်ယူသုံးဆွဲလိုက်ုံလေးနဲ့မိတ်ဆွေတို့ဆက်ဆက်မောကုမ္ပဏီကเสียเวรอธีษาเนาะนะซูเปอร์วิซาร์ยารูพิขึ้นไปไล่ตาဖြစ်တယ်ခင်ဗျာအရန်နေမောက်ကောင်းမွန်လဲနောက်ထပ်เนาะကျွန်တော်ရေเสียเวรအကြီးစားတစ်ခုကတော့ Executive ยารูလို့ခေါ်တယ်ခင်ဗျာဒီ Executive ยารูမှာကျတော့လဲဒါမိတ်ဆွေတို့ခုနလိုမျိုးပဲကိုပုံမှန်ဝင်သုံးနေကြနေစဉ်သုံးပစ္စည်းတွေကိုဝယ်ယူသုံးဆွဲလိုက်ရုံလေးနဲ့စစ်မောကုံမှာထုံးလာတဲ့ပစ္စည်းနေစဉ်သုံးတဲ့ပစ္စည်းတွေတကူရေသုံးပစ္စည်းတွေကျမ်းမာရေးနဲ့ပတ်သက်တဲ့ပစ္စည်းတွေဒီနေ့စိုက်ပျိုးရေးနဲ့ပတ်သက်တဲ့ပစ္စည်းတွေအားစားအကုန်လုံးထုတ်လုပ်ပေးထားတာဖြစ်တယ်ခင်ဗျဒီပစ္စည်းတွေကိုကျွန်တော်တို့ဝယ်ယူသုံးဆွဲရေးနဲ့မိတ်ဆွေတို့ကိုနော်ဒါကျွန်တော်တို့မိတ်ဆွေတို့အဲ့လိုမျိုးဝယ်ယူသုံးဆွဲရင်းနဲ့စီးပွားရေးလုပ်ပိုင်ခွင့်စီးပွားရေးရှယ်ယာဝင်အကြီးစားဖြစ်ခွင့်ပေးထားတာဖြစ်တယ်မိတ်ဆွေတို့အနေနဲ့စီးပွားရေးရှယ်ယာဝင်အကြီးစားဖြစ်ခွင့်ပေးထားတဲ့နေရာမှာနော် Executive ရှယ်ယာဝင်အကြီးစားဆိုရင်ကျွန်တော်တို့ PV အမှတ်အနေနဲ့ဆိုရင်တော့3,000 PV ရှိတယ်ခင်ဗျငွေပမာဏနဲ့ဆိုလို့ရှိရင်တော့ကျွန်တော်တို့ဒါ14,000 15,000 ဘတ်ရှိတယ်ဒါတော့မိတ်ဆွေတို့ဝယ်ယူသုံးဆွဲလိုက်တဲ့ပစ္စည်းပေါ်မှာကြာတဲ့ငွေပမာဏပေါ့နော်အဲအဲ့လောက်ရှိတယ်မိတ်ဆွေတို့အနေနဲ့ဒါကိုလိုအပ်တဲ့ပစ္စည်းတွေဝယ်ယူသုံးဆွဲရင်းနဲ့ဖီဝီမှာ3,000တက်လာခဲ့မှဆိုရင်ဆက်ဆက်မောကုန်မှာလုံးဝရှယ်ယာဝင်အကြီးစားနော်မိတ်ဆွေတို့စီးပွားရေးသမားတစ်ယောက်ဖြစ်ခွင့်ရရှိမှာဖြစ်တယ်ခင်ဗျာဒါတော့ကျွန်တော်တို့ဒီနံပါတ်1အချက်ဖြစ်တယ်ပေါ့နော်ဒီနံပါတ်1အချက်မှာဆိုရင်ရှယ်ယာဝင်အသေးစားနဲ့ရှယ်ယာဝင်အကြီးစားမိတ်ဆွေတို့ကတော့တွေးမှာပဲဒီလိုမျိုးဝယ်သုံးနိုင်ရတဲ့ပစ္စည်းတွေမှာဆိုရင်ကျွန်တော်တနည်းတည်းရထဲဝယ်သုံးရမှာလားเนาะပတ်စံဒီလောက်အရင်ကြီးအများကြီးလုံးဝမဟုတ်ပါဘူးခင်ဗျကျွန်တော်ကိုယ်တိုင်လည်းဒါဒီနေ့ဒီစီးပွားရေးမှာဝင်လာတဲ့အချိန်တော့ဆိုရင်ကိုလိုအပ်တဲ့နေ့စဉ်သုံးတဲ့ပစ္စည်းတွေကိုဝယ်ယူသုံးဆွဲနေတဲ့စီးပွားရေးသမားတယောက်ချစ်ခွင့်ပေးထားတာဖြစ်တယ်အရန်နဲ့မှကောင်းမှုတယ်ဒါကြောင့်မိတ်ဆွေတို့နေဒီနေ့ဒီနံပါတ်1အချက်မှာဆိုလို့ရှိရင်တော့ကျွန်တော်တွေမန်ပါဝင်တဲ့ရက်ကစလို့မိတ်ဆွေကိုရက်ပေါင်း60ပါဖြစ်တယ်ခင်ဗျာအခွင့်လန်းအခွင့်ရင်းနေတဲ့ကုမ္ပဏီကနေပြီးတော့เนาะရက်ပေါင်း60ရက်ပေါင်း60တွင်းထဲမှာရက်ပေါင်း60ဆိုတော့2လပေါ့2လအတွင်းထဲမှာကိုကနေ့စဉ်သုံးနေတဲ့ပစ္စည်းတွေကိုတကူကြီးသုံးဆွဲနေတဲ့ပစ္စည်းတွေဝယ်ယူသုံးဆွဲနေတဲ့ PV အမှတ်တွေเนาะကျွန်တော်3,000 PV တက်လာခဲ့မယ်ဆိုရင်မိတ်ဆွေတို့အနေနဲ့ငွေပမာဏလည်းဒါ14,000 15,000 လောက်ကိုတွေဒါဝယ်ယူသုံးဆွဲလာခဲ့မယ်ဆိုရင်2လအတွင်းထဲမှာเนาะပြည်လာခဲ့မယ်ဆိုမိတ်ဆွေတို့ကုမ္ပဏီကရှယ်ယာဝင်အကြီးစားဖြစ်ခွင့်ပေးလိုက်ပြီခင်ဗျာเนาะဒါကတော့ကျွန်တော်တို့ဒီနံပါတ်1အချက်မှာကျတော့မိတ်ဆွေတို့အနေနဲ့ဒါကိုကမန်မာဝင်တဲ့ရက်ကစလို့เนาะရက်ပေါင်း60,000ကုမ္ပဏီကပေးတာတချို့ကျတော့အသင်းဝင်တဲ့မန်မာဝင်တဲ့ရက်ကစမန်မာဝင်တဲ့ခြေရနေပြီးတရက်တနည်းတရက်ထဲပေါ့เนาะဒီနေရာမှာဟိုဝယ်ယူရမယ်လို့ထင်ရတယ်လုံးဝမဟုတ်ဘူးเนาะမိတ်ဆွေတို့အနေနဲ့ဒီကိုမန်မာဝင်တဲ့ရက်ကစလို့ရက်ပေါင်း60,000ကုမ္ပဏီကပေးထားတာဖြစ်တဲ့အခွင့်အလမ်းတွေအခွင့်အရေးတွေမိတ်ဆွေတို့စူးစမ်းဝယ်ယူသုံးဆွဲရင်းနဲ့ကျွန်တော်တို့ဒါစီးပွားရေးရှယ်ယာဝင်သမားတယောက်လုံးဝကိုဖြစ်နိုင်တယ်ခင်ဗျာเนาะဒါတော့နံပါတ်1အချက်နောက်ထပ်နံပါတ်3အချက်မှာကြတော့လေမိတ်ဆွေတို့အနေနဲ့တချို့ကျတော့တွေးကောင်းတွေးနိုင်တယ်နံပါတ်3အချက်မှာကြတော့ဒါဆိုရင်နံပါတ်1အချက်မှာလို့မျိုးကျွန်တော်တို့ Executive ရှယ်ယာဝင်အကြီးစားတော့ဖြစ်သွားပြီဒီနေ့ဒီစီးပွားရေးမှာဒါဆိုရင်နောက်လတွေကြာရင်ရောကျွန်တော်တို့အဲ့လိုမျိုးတွေပဲဝယ်ယူဝယ်သုံးရအောင်မလားပတ်စံရင်းနှီးအများကြီးပေါ့เนาะအမြဲတမ်းဒီလိုမျိုး PV အမှတ်တွေပတ်စံတွေအများကြီးအမြဲတမ်းဝယ်သုံးနေရမှာလားလုံးဝမဟုတ်ခင်ဗျာမိတ်ဆွေတို့အနေနဲ့ဒီနောက်ထပ်နံပါတ်3အချက်မှာကျတော့ကိုရီးယားပုံမှန်နေ့စဉ်သုံးနေတဲ့ပစ္စည်းတွေเนาะကျွန်တော်ရေ1000ဘတ်ဝန်းကျင်
1100 1000 အလုံးစုံ1500တောက်ကိုကိုရီဝယ်ယူသုံးဆွဲမယ်တွားတိုက်စီးခေါင်းလျှော်ရေးဒီပစ္စည်းတွေကျွန်တော်ရအမြဲတမ်းသုံးနေရပဲဟုတ်တယ်ဟုတ်လားအဲအဲ့ဒီမျိုးပစ္စည်းတွေဝယ်ယူသုံးဆွဲနေဖီဝီအမှတ်နောက်လာတွေဒါနောက်လာတွေနောက်လာတွေကြည့်ရင်ကျွန်တော်တွေက250ဖီဝီအမှတ်ကလေးတွေနဲ့မိတ်ဆွေကပိတ်ပွားပေးရုံပဲခင်ဗျာ250ဖီဝီအမှတ်ဖိုးပဲကျွန်တော်ရဝယ်ယူသုံးဆွဲသွားမယ်ပေါ့နော်နေ့စဉ်သုံးနေတဲ့ပစ္စည်းတွေအဲ့ဒီမျိုးဝယ်ယူသုံးဆွဲလိုက်တာနဲ့မိတ်ဆွေတို့အနေနဲ့เนาะအကျိုးခံစား권ဆိုပြီးတော့ကုမ္ပဏီကနေပေးထားတယ်shop about it ဆိုပြီးတော့เนาะ shop ဆိုတာကတော့ကျွန်တော်တို့ဝင်ငွေ shop လမ်း about it ဆိုတဲ့ဒါကတော့ကျွန်တော်တို့ဒါနိုင်ငံခြားအလဲပတ်ခီးတစ်နှစ်ကို3ချိန်လိုက်ပါခွင့်တော့ပေးထားတယ်မိတ်ဆွေတို့အနေနဲ့ဒီ3ချိန်ကိုစတင်လှူဆောင်နိုင်ပြီဆိုလို့ရှိရင်နောက်ထပ်အနေနဲ့ကတော့ကျွန်တော်တို့ဝင်ငွေဝင်လမ်းအပိုင်းတွေပဲရှိတယ်ခင်ဗျာဒါကြောင့်မို့ဝင်ငွေဝင်လမ်းပိုင်းတွေကကိုယ်ဒီ3ချိန်ကိုစတင်လိုက်ပြီဆိုရင်နောက်ထပ်ဝင်ငွေတွေကဘာတွေလဲဝင်ငွေ shop လမ်းဘယ်လိုမျိုးတွေပေးရလဲမသိကြရဘူးလားဒီနေ့ web home project ထဲမှာကြည့်ရှုနေတဲ့ဒီကောင်မောင်မားတွေတိုင်းရင်းသားတွေနိုင်ငံအသီးသီးမှကြည့်ရှုနေတဲ့သူတွေမသိချင်ရအောင်လားသိချင်ရင်အောက်မှာ comment မှာစာလေးတွေရေးပေးမယ်လူတွေလည်းများများလေးဝင်လာပေးမယ်နော်။ဘာကြောင့်လဲဆိုရင်ဒီနေ့ပြောပြပေးတဲ့ဈေးကွက်ပလန်ပိုင်းအောင်ဆိုလို့ရှိရင်မိတ်ဆွေတို့အနေနဲ့ကိုယ့်ဘဝကိုပြောင်းလဲပေးနိုင်တယ်အခွင့်လန်းအခွင့်အရေးဒီနေ့ကိုစတင်လှူဆောင်တဲ့နေရာမှာကိုယ့်အတွက်ဘလိုမျိုးတွေဝင်ဝင်ရရှိတာလဲဆိုပြီးတော့เนาะကိုစူးစမ်းရင်စူးစမ်းနိုင်တယ်လို့ရရှိနိုင်တယ်စစ်သမောကိုမြန်မာတကယ်ကိုပေးထားတဲ့ဝင်ဝင်ပလန်ဖြစ်တယ်ခင်ဗျာဒါကြောင့်မို့ဒီဝင်ဝင်လျှောက်လမ်းကဘလိုမျိုးတွေလဲမိတ်ဆွေတို့သိကြလားသိကြင်โอเคကျွန်တော်ပြောပြပေးမယ်ခင်ဗျာเนาะဒီဝင်ဝင်လျှောက်လမ်းမှာဆိုလို့ချင်းတော့ဒါကတော့ကျွန်တော်တို့နေเนาะโอเคဝင်ဝင်လျှောက်လမ်းဝင်ဝင်လျှောက်လမ်းမှာကျတော့ကျွန်တော်တို့နောက်ထပ်ဒါဝင်ဝင်တစ်လိုင်းမှာကျတော့ဘလိုပြောမလဲဆိုဒါကလက်လီအမြတ်ပေါ့เนาะနံပါတ်1ဝင်ငွေလက်လီအမြတ်ဒီလက်လီအမြတ်ဝင်ငွေမှာကျတော့မိတ်ဆွေတို့20ရာခိုင်နှုန်း30ရာခိုင်နှုန်းပေးထားတာဖြစ်တယ်ခင်ဗျာ20ရာခိုင်နှုန်း30ရာခိုင်နှုန်းပေးထားတဲ့ဆိုတဲ့နေရာမှာဥမာအနေနဲ့မိတ်ဆွေတို့ကိုကျွန်တော်ဒီလက်လီအမြတ်မှာကျတော့ဒါတော့ဘီယောင်းဝါသနာပါတဲ့သူတွေအတွက်ကိုကျွန်တော်ပြောပြပေးမှာမိတ်ဆွေတို့ဒီနေ့ Wellcome Project ထဲမှာကြီးစုနေသူတွေဘသူတွေဈေးရောင်းဝါသနာပါလဲဘသူတွေဈေးရောင်းခြင်းလဲဒါတော့တကယ်ကိုဈေးရောင်းဝါသနာပါတဲ့သူတွေကိုကျွန်တော်ပြောပြပေးတာเนาะဥမာအနေနဲ့ဒီဆက်ဆက်သောကုမ္ပဏီမှာထုတ်လုပ်ပေးထားတဲ့မိုးခေါ်လက်ချင်းတဘူမိုးခေါ်လက်ချင်းเนาะမိုးခေါ်လက်ချင်းတဘူอ่ะဆိုလို့ရှိရင်ကျွန်တော်တွေဒါကုမ္ပဏီမှာဝယ်ယူတဲ့ဒါကိုကိုယ်တိုင်မမ္မာဝင်ထားတဲ့မမ္မာဈေးပေါ့เนาะပြောမယ်ဆိုတော့မမ္မာဈေးเนี่ยကျွန်တော်တွေဝယ်ယူလိုက်မယ်ဆိုရင်မိတ်ဆွေတို့အနေနဲ့1090ဘတ်ပဲကြာတင်มาဖြစ်တယ်ခင်ဗျာเนาะမိတ်ဆွေတို့ကတကယ်လို့ကိုကမမ္မာဈေးเนี่ยဝယ်ယူလိုက်လို့1090ဘတ်မိတ်ဆွေကပြန်ရောင်းခြင်းလဲဆိုဘူးမှာပါတဲ့အသားတစ်စိတ်1500ဘတ်ရှိတယ်ခင်ဗျာပြန်ရောင်းလိုက်မယ်ဒါဆိုရင်မိတ်ဆွေတို့အနေနဲ့ကိုကပြန်ရောင်းလိုက်မယ်ဆိုရင်1500ဘတ်ဆိုရင်ကိုယ့်အတွက်ဘယ်လောက်အမြဲရရှိမလဲ410တောင်အမြဲရဖြစ်တယ်ဟုတ်လားဒါကတော့ကျွန်တော်တို့ဒါလက်လိအမြတ်မိတ်ဆွေတို့အနေနဲ့ဒီဆက်ဆက်မောင်းကုမ္ပဏီပါဆိုရင်ပစ္စည်းအမျိုးအစားပေါင်း80 90 100နီးပါးပစ္စည်းအသစ်စမ်းနေဆိုရင်အတိတ်ကြီးပြီးတော့အမြဲတမ်းထုတ်လုပ်ပေးနေတာဖြစ်တယ်ခင်ဗျာဒါကြောင့်မဒီကျွန်တော်ရဲ့ဒီမိုးခေါ်လက်ချင်းတပူးမှာဆိုရင်မိတ်ဆွေတို့အနေနဲ့ဒါဥပမာအနေနဲ့ကျွန်တော်ပြောပြပေးတာအမှန်တကယ်မိတ်ဆွေအနေနဲ့ဒီတလအတွင်းထဲမှာတဘူးပဲရောင်းရတယ်ခါတဘူးရောင်းရရင်ကျွန်တော်တို့တို့410ဘတ်အများရရှိမယ်မိတ်ဆွေကတကယ်ဈေးရောင်းမှန်တာပါလို့တလအတွင်းထဲမှာ10ဘူးတော့ရောင်းရမယ်ဆိုရင်ရောဟုတ်တယ်ဟုတ်လား10ဘူးတော့ရောင်းရမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါ4100ဘတ်တော့အများရရှိမှာဖြစ်တယ်ခင်ဗျမိတ်ဆွေတို့အနေနဲ့ဒီဝင်ဝင်ကလက်လီအများဝင်ဝင်အကန့်အသတ်မရှိကျွန်တော်တို့ဒါမိတ်ဆွေတို့နဲ့ဈေးရောင်းဒါဈေးရောင်းတင်တဲ့သူတွေဟိုဘယ်လိုပြောမလဲဈေးရောင်းဝါသနာပါတဲ့သူတွေအတွက်ပေါ့နော်ဒီဝင်ငွေဖြစ်တယ်ခင်ဗျာဒါကြောင့်ဆက်ဆက်မောက်ကုန်များဆိုထုတ်လုပ်ထားတဲ့ပစ္စည်းတွေအများကြီးပစ္စည်းမျိုးစားပေါင်းနော်ကျန်းမာရေးနဲ့ပတ်သက်ပစ္စည်းတကူရေသုံးပစ္စည်းတွေအလားပါပိုင်းဆိုင်ရာမိတ်ဆွေတို့ကြိုင်းနေတဲ့ပစ္စည်းတွေဝယ်ယူသုံးဆွဲရင်းနဲ့ဒီနေ့အဲ့လိုမျိုးဝင်ငွေဝင်လန်းတွေပြန်ပြော့ပေးတာဖြစ်တယ်ခင်ဗျာဒါတော့နံပါတ်1ဝင်ငွေမိတ်ဆွေတို့နော်လုံးဝဒီဝင်ငွေရတော့ဈေးရောင်းဝါသနာပါတဲ့သူတွေကျွန်တော်တို့ပြောပြပေးတာဥပမာအနေနဲ့မိတ်ဆွေတို့အနေနဲ့နော်ဈေးရောင်းဝါသနာမပါတဲ့သူတွေအတွက်ဆိုရင်နောက်ထပ်ဝင်ငွေရှိပါသေးတယ်ခင်ဗျာနံပါတ်1ဝင်ငွေနောက်ထပ်နံပါတ်1ဝင်ငွေမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါကတော့မိတ်ဆက်စုကြီးလို့ခေါ်တယ်ခင်ဗျာเนาะနောက်ထပ်နံပါတ်1ဝင်ငွေမှာကျတော့မိတ်ဆက်စုကြီးဆိုတဲ့နေရာမှာမိတ်ဆွေတို့အနေနဲ့ကိုကံကဒီနေ့ကိုစားလို့တဲ့ဒီဆက်ဆက်မော်စီဝိုင်းမှာ executive share ဝင်အကြီးစားနဲ့စီဝိုင်းခွင့်လောင်းအောင်မြင်လို့ဘောအောင်အောင်မြင်လို့ချမ်းသာခြင်းလို့ဒီနေ့ကိုလက်ရှိလုပ်နေတဲ့နေစားလာကစားဘောကနေရုံထွက်ရှင်လို့ကိုမိသားစုဒီထက်မကအဆင်ပြေအောင်ထားပြင်လို့ဆိုပြီးတော့ကျွန်တော်တွေကဝင်လာတယ်ကိုကိုတိုင်းကအခွင့်အလမ်းမြင်လို့ပေါ့တော့အိဆက်ကြီးရှီယာဝင်အကြီးစားနဲ့ဝင်ရောက်လောက်ကြိုက်တယ်ဒါဆိုရင်မိတ်ဆွေအခွင့်အလမ်းမြင်တယ်လို့မျိုးနော်ကိုယ့်ရဲ့တငယ်ချင်းတွေကိုမှရောမရှိနိုင်ဘူးလားကိုယ့်ရဲ့တော်ဝင်ချင်းမှဒီလိုကောင်းမွန်တဲ့စီးပွားရေးအခွင့်အလမ်းနော်ကိုယ့်ရဲ့တငယ်ချင်းတွေပုံမှန်ဆိုတော့မိတ်ဆွေတို့အခွင့်အလမ်းတွေကိုပြောပြပေးနေကြပဲဟုတ်တယ်ဟုတ်လားအပြင်မှာသွားတဲ့ခါမှာဆိုဟိုဥပမာနဲ့ကိုယ်ဒီအပြင်မှာ
ထမင်းသွားစားတာမျိုးတို့ဟုတ်တယ်လားကိုစားတော့ဆိုင်ကောင်းကောင်းမှာတခုခုစားလိုက်တဲ့အခါမှာဆိုဒီဆိုင်ကတော့အရင်ထဲမှာစားကောင်းတယ်ဟုတ်တယ်လားစားကောင်းတယ်ဆိုကိုအဲ့ဆိုင်ကိုမှတ်ထားတယ်ဒါဆိုရင်ကိုနောက်တစ်ခါလာရင်ကိုတငယ်ချင်းတွေကိုကိုမပြောပြဘူးလားအဲ့ဒီဆိုင်မှာတော့ကိုလေးအရင်တစ်ခါသွားစားတာအရင်ထဲမှာစားကောင်းတယ်ဒါပေမဲ့ကိုအဲ့လိုမျိုးကိုတငယ်ချင်းကိုကြော်ညာပေးတယ်ပြောပြပေးတဲ့အခါမှာကိုအတွက်ဘာပြင်ရလဲဘာမှပြင်မရဘူးဒီနေ့ဆက်ဆက်မော်စီဘွားရဲ့မှာကောင်းမွန်တဲ့စီးပွားရေးအခွင့်အလမ်းဟုတ်တယ်ဟုတ်လားကိုဘွားကိုပြောင်းလဲပေးနိုင်တဲ့အခွင့်အလမ်းကိုကမြင်လို့ကိုတငယ်ချင်းကိုပြောပြပေးမယ်မိတ်ဆက်ပေးမယ်ဒီစီဝိုင်းခွင့်အလမ်းကိုကရှာပြပေးမယ်သူတို့ကလည်းဒီစီဝိုင်းမှာနားလေသဘောပေါက်လို့နော်ကိုကိုတိုင်းရှင်းပြပေးတယ်ပြောပြပေးတယ်ကိုကိုတိုင်းကရှင်းမပြတော့ဘူးဆိုရင်ဒါကိုရဲ့အလိုက်အစစ်စစ်နဲ့ဖိတ်ဆက်ပြီးတော့ကျွန်တော်ရှင်းပြတင်ပြပေးမယ်ဒါဆိုရင်ဒီနေ့အဲ့ဒီမိတ်ဆက်ကိုကမိတ်ဆက်ပြီးတော့ရှင်းပြပြောပြပေးတဲ့နေရာမှာဆိုရင်မိတ်ဆွေကိုကိုရဲ့တငယ်ချင်းကလည်းအခွင့်အလမ်းမြင်လို့အိတ်ဆက်ကြီးရှေးရဝင်အကြီးစားနဲ့ကိုလိုမျိုးအောင်မြင်ခြင်းနဲ့သူတယောက်နော်စီးပွားရေးသမားကိုစီးပွားရေးကိုလှုပ်ရှင်လို့နားလေတဘောပေါက်ပြီးတော့ executive share ဝင်ပိတ်လိုက်တဲ့ဆိုရင်ကုမ္ပဏီကလည်းပြောမိတ်ဆွေကိုမိတ်ဆက်စုကြီးအင်းနဲ့900ဘတ်ပေးပါတယ်ခင်ဗျာနော်ဒါတော့ကျွန်တော်တို့မိတ်ဆက်လိုက်မယ်တေချာတဲ့မိတ်ဆွေကတော့ကို့မှာရှိတဲ့တငယ်ချင်းတယောက်ကိုကတော့ကို့မှာရှိလို့ကိုရဲ့တငယ်ချင်းတယောက်ပဲရှိလို့တချို့ဆိုလို့ရှိရင်ရှိတယ်လေဟုတ်တယ်လားငါမှာတငယ်ချင်းကတယောက်ပဲရှိတယ်ဆိုပြီးတော့ဟုတ်တယ်လားကို့တငယ်ချင်းကိုသွားမိတ်ဆက်တယ်သွားမိတ်ဆက်ရတငယ်ချင်းကလည်းသဘောကျချက်နဲ့တက်လို့ဒီစီးပွားရေးမှာဝင်တယ်ကိုကတော့မိတ်ဆက်လိုက်တာပဲပြောပြလိုက်တာပဲဒါပေမဲ့ကိုမိတ်ဆက်လိုက်တဲ့ကိုရဲ့တငယ်ချင်းမအောင်သူ့မှာတငယ်ချင်းတွေမရှိနိုင်ဘူးလားရှိနိုင်တယ်ဟုတ်တယ်ဟုတ်လားအဲ့တော့သူ့မှာရှိတဲ့တငယ်ချင်းတွေကို तू ကလည်းအခွင့်အလမ်းပြန်ပေးမယ်ပြောပြမယ်ပြောပြပေးမယ်ဆိုလို့ရှိရင်ပြောမဆိုရင်တော့အဲကျွန်တော်ဒီမှာဆိုရင်ကိုရဲ့ဒိတ်ရိုက်မိတ်ဆက်ကိုကျတော့ဒါကိုရဲ့ဟိုကို A G1 လို့လည်းခေါ်လို့ရတယ်ဟုတ်တယ်ဟုတ်လားဒါနာမည်ပေါ့ပြောမဆိုရင်အလွယ်ဆုံးနည်းနဲ့ပေါ့နော်ဒါပြောပြလိုက်တယ်ဆိုရင်ကိုရဲ့ဒိတ်ရိုက်မိတ်ဆက်နာမည်ပေးလိုက်မယ်ဆိုရင် G1G1 တွေထပ်ပြီးတော့မိတ်ဆက်မယ်ဆိုရင် G2 COBI เนาะမိတ်ဆက်လိုက်မယ်ဆိုရင်အဲ့ဒီမျိုးမိတ်ဆက်လိုက်တာ ਨੇ မိတ်ဆွေတို့အနေနဲ့ကိုတိုင်ကဒါမိတ်ဆက်စရာမလိုဘဲနဲ့ကိုရဲ့တငယ်ချင်းကကိုရဲ့ကိုအေကနေမိတ်ဆက်လိုက်တဲ့ COBI ပါသူကလည်းစီးပွားအကြောင်းခွင့်လန်းမြေအောင်ရှင်းပြပေးနိုင်လို့ Executive Share ဝင်ပိတ်မယ်ဆိုလို့ရှိရင်မိတ်ဆွေကိုကုမ္ပဏီကเนาะကိုမိတ်ဆက်စရာမလိုဘဲနဲ့300ဘတ်ထပ်မံပြောပေးပါသေးတယ်ခင်ဗျာဒါဆိုရင်မိတ်ဆွေတို့เนี่ยဒီနေ့မိတ်ဆက်စုချင်းမှာစဉ်းစားကြည့်ကိုခေါ်လိုက်တာတော့တယောက်တည်းပဲဒါပေမဲ့ကိုခေါ်လိုက်တဲ့တယောက်ကသူ့မှာ10ယောက်လောက်ရှိလို့မိတ်ဆက်လာမယ်စီးပွားခွင့်လမ်းမြင်လို့သူပြောပြလို့စီးပွားခွင့်လမ်းမြင်လို့10ယောက်လောက်ကနေပြီးတော့ကျွန်တော်ရေအိတ်ဆက်ကြီးရှယ်ယာဝင်နဲ့ဝင်လာခဲ့မယ်ဆိုရင်မိတ်ဆွေတို့အနေနဲ့တယောက်ကို300ဘတ်10ယောက်ဆိုရင်3000ဘတ်မရရှိနိုင်ဘူးလားเนาะဒီမိတ်ဆက်စုချင်းမှာဟုတ်တယ်ဟုတ်လားမိတ်ဆွေတွေเนี่ยအကန့်အသတ်မရှိမိတ်ဆက်နိုင်တယ်ခင်ဗျာဒီဝင်မှာဆိုလို့ရှိရင်ဒီနေရာမှာတတိထားမဲ့ချက်ကမိတ်ဆွေတို့အနေနဲ့ဒါရှိတယ်တတိထားမဲ့ချက်ကမိတ်ဆွေတို့ဒီနေရာမှာကျတော့ကိုတိုင်ကဝင်လာတဲ့ခါမှာနော်ကိုတိုင်ကဒီနေ့ဒီမိတ်ဆက်စုချင်းမှာကုမ္ပဏီကပတ်စံပြန်ပေးတဲ့နေရာမှာကျတော့ executive share ဝင်တဲ့ကိုကဝင်ပြီးတော့လောက်ကင်နေတဲ့သူတယောက်လားဒါမှမဟုတ် supervisor ရာထူးနဲ့ကိုကဝင်ရောက်ပြီးတော့လောက်ကင်နေတဲ့သူတယောက်လားမိတ်ဆွေအနေနဲ့မိမိကိုတိုင်က share ဝင်အသေးစား supervisor နဲ့ကိုကဒီမိတ်ဆက်စုချင်းမှာဝင်ရောက်လောက်ကင်နေတဲ့သူတယောက်ဆိုလို့ရှိရင်ကိုရဲ့ဒိုင်ရိုက်မိတ်ဆက်ပဲအကျိုးခံစားခွင့်ရရှိမှာဖြစ်တယ်ခင်ဗျာเนาะကိုရဲ့ကိုမိတ်ဆက်လိုက်တဲ့သူကနောက်ထပ်မိတ်ဆက်တဲ့သူတွေကိုလုံးဝလုံးဝအကျိုးခံစားခွင့်မရရှိတော့ဘူးเนาะဒါတော့ကျွန်တော်စူပါဝါဇာအသေးစားနေနဲ့မိတ်ဆွေတို့မိတ်ဆက်စုခြင်းပါတကယ်လို့မိတ်ဆွေကိုယ်တိုင်ကဒီနေ့မိတ်ဆက်စုခြင်းပါအိတ်ဆက်ကမီရှယ်ယာဝင်အကြီးစားနဲ့ဝင်ရောက်လောက်တိုင်ထားတဲ့သူတယောက်ဆိုရင်เนาะဒီဝင်မှာကျတော့ကျွန်တော်အကန့်အသတ်မရှိကိုအောက်မှာဘသူမိတ်ဆက်ဆက်ကိုရဲ့ဂျီတူးမိတ်ဆက်လာတဲ့သူမှန်သမျှအကျိုးခံစားခွင့်အကုန်လုံးရရှိမှာဖြစ်တယ်ခင်ဗျာဒီဝင်ဝေကလည်းအရန်နဲ့မှကောင်းမွန်တယ်เนาะဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဒီနေ့ executive share ဝင်အကြီးစားနဲ့ဆက်ဆက်မမဝင်လာတဲ့သူတိုင်းဝင်ရောက်ပြီးတော့လောက်ကင်ကြတာလည်းဖြစ်တယ်ခင်ဗျာเนาะဒါတော့ကျွန်တော်ရဲ့မိတ်ဆက်စုကြီးဒီမိတ်ဆက်စုကြီးမှာဆိုရင်လည်းမိတ်ဆွေတို့เนี่ยအကန့်အသတ်မရှိကျွန်တော်တို့เนาะများများမိတ်ဆက်နိုင်လေမိတ်ဆွေတဲ့များများဝင်ဝေရလေပဲဒါတော့ကျွန်တော်တို့နံပါတ်1ဝင်ဝေဖြစ်တယ်ခင်ဗျာနောက်ထပ်နံပါတ်3ဝင်ဝေလည်းရှိပါသေးတယ်နော်နောက်ထပ်နံပါတ်3ဝင်ဝင်မှာကျတော့ကျွန်တော်ဒီစတားမွေးထုတ်စုကြီးလို့ခေါ်တယ်ဒီစတားမွေးထုတ်စုကြီးပါကျတော့မိတ်ဆွေတို့အနေနဲ့ကြီးလိုက်မယ်ဆိုရင်နော်စတားမွေးထုတ်စုကြီးမိမိကိုယ်တိုင်ကကျွန်တော်ဒီစတားဖြစ်အောင်အရင်လောရမှာဖြစ်တယ်ဘာကြောင့်လဲကိုကစတားမွေးထုတ်မှာကိုယ်တိုင်စတားဖြစ်မှာကုမ္ပဏီကမိတ်ဆွေကိုဝင်ဝေပြန်ပေးတာဖြစ်တယ်ခင်ဗျာကိုယ်တိုင်စတားဖြစ်မှာဝင်ဝေပြန်ပေးတယ်ဆိုတဲ့နေရာမှာကျွန်တော်ဆက်ဆက်မောကုမ္ပဏီကနှစ်လိုင်းသွားစနစ်ဖြစ်တယ်မိတ်ဆွေတို့အနေနဲ့ကြီးလိုက်ပေးတလိုင်းရတာလေကိုမိတ်ဆက်ထားတဲ့သူကိုမကိုကစီးပွားရေးဝင်ရောက်လုပ်ကြတယ်အဲ့ဒီရှယ်ယာဝင်အကြီးစားနဲ့ဝင်လာဆိုရင်ကိုမတငယ်ချင်းသေးကြတဲ့မိတ်ဆွေတို့အနေနဲ့ဘယ်တယောက်ညာတယောက်တော့ရှင်းရမှာပဲဟုတ်တယ်လားကိုအေနဲ့ကိုဘီဒါဆိုရင်တို့ရောအခွင့်အလမ်းမြင်အောင်ကိုကပြောပြပေးမယ်စ
ซีวายလုပ်တဲ့အခွင့်အလမ်းတွေစီဝိုင်းကိုဘွားကိုပြောင်းလဲပေးနိုင်တဲ့အတွေးခေါ်ပိုင်းဆိုင်ရာတွေเนาะစီဝိုင်းဘယ်လိုမျိုးစတင်လှုပ်ဆောင်နိုင်ရတာလဲเนาะဒီချက်လက်တို့ရှင်းပြတင်ပြပြောပြပေးနေကိုအိမ်နဲ့ကိုဘီကိုနဲ့ကိုရဲ့ဘယ်နဲ့ညာဟုတ်တယ်ဟုတ်လားဘယ်နဲ့ညာကအိစက်ကြီးရှာဝင်အကြီးစားနဲ့ပိတ်လိုက်ပြီဆိုရင်မိတ်ဆွေအဲ့ဒီလာမှာစတားတလုံးပွင့်တာဖြစ်တယ်ခင်ဗျာเนาะဒါဆိုရင်ကိုစတားတလုံးပွင့်ပြီကိုစတားတလုံးပွင့်ပြီဆိုလို့ရှိရင်မိတ်ဆွေအနေနဲ့ဝင်ငွေရပြီလို့ထင်လားလုံးဝမရရှိသေးပါဘူးခင်ဗျာ။ဒါကြောင့်လေကျွန်တော်ရေဒီနေ့ဒီနံပါတ်3အချက်မှာကျွန်တော်ရေစတားမွေးထုတ်စုခြင်းကိုယ့်ရဲ့ကိုခေါ်လာတဲ့သူကိုစတားဖြစ်အောင်ကူညီပေးနိုင်မှာနော်ကိုကိုယ်တိုင်လည်းပတ်စံရမှာဖြစ်တယ်ခင်ဗျာ။ဝင်ငွေရရှိမှာဖြစ်တယ်။ဒါကြောင့်မို့ကိုခေါ်လာတဲ့ကိုအေးကိုကိုကိုယ်တိုင်ကတော့စတားဖြစ်သွားပြီ။ကိုခေါ်လာတဲ့ကိုအေးကိုလည်းကျွန်တော်တွေနော်ကိုခေါ်လာတဲ့ကိုအေးကိုလည်းကျွန်တော်တွေစတားဖြစ်အောင်မွေးထုတ်မယ်။ဒါဆိုရင်ကိုခေါ်လာတဲ့ကိုအေးကိုလည်းသူ့ကိုလည်းတင်ပြပေးမယ်။စီးပွားရေးခွင့်လန်းမြင်အောင်ကိုမလည်းတငယ်ချင်းเนาะပြန်ပြီးတော့နော်ဘယ်တယောက်ညာတယောက်ကျွန်တော်အဖွင့်လမ်းမြင်အောင်เนาะခေါ်လာဖို့ကျွန်တော်ပြောပြတင်ပြပေးရမှာ तू ခေါ်လာတယ်ဘယ်တယောက်ညာတယောက်ပေါ့เนาะဘယ်တယောက်ညာတယောက်က तू ခေါ်လာတယ်ဘယ်တယောက်ညာတယောက် तू ကတော့ခေါ်လာမှာပဲဒါပေမဲ့ तू မရှင်းပြတတ်သေးဘူးကျွန်တော်ရာရှင်းပြပေးမယ်တင်ပြပေးမယ် तू ကိုဝင်ငွေရရှိအောင်ကိုအေကိုဝင်ငွေရရှိအောင်စတားဖြစ်အောင်ဒါဆိုရင်ဘယ်တယောက်ညာတယောက်ကိုကျွန်တော်ရာ executive share ဝင်เนาะစီးပွားရေးသမားတယောက်ဖြစ်အောင်ကျွန်တော်ပြောပြတယ်တင်ပြပေးရဆိုရင်ဘယ်တယောက်ညာတယောက်ကလည်း executive share ဝင်စီးပွားရေးသမားတယောက်နော်ဘယ်ဘက်မှာတယောက်ညာဘက်တယောက် executive share ဝင်ပိတ်လိုက်ပြီဆိုတာ ਨੇ မိတ်ကိုခေါ်လာတဲ့ကိုရဲ့တရားမိတ်ဆက်ကိုအေဘောတော့ပြောမယ်ဆိုတော့ကိုအောက်မှာရှိတယ်ကိုခေါ်လာတဲ့သူဒါဆိုရင်စတားတလုံးပွင့်ပြီဖြစ်တယ်ပြင်ကစတားတလုံးပွင့်တာဖြစ်တယ်ဒါဆိုရင်ကိုခေါ်လာတဲ့သူစတားတလုံးပွင့်အောင်နော်စတားတလုံးဖြစ်အောင်ဟိုကမွေးထုတ်ပေးတာဖြစ်တဲ့အတွက်စတားတလုံးဖြစ်အောင်ကျွန်တော်ရဲ့ကုညီတင်ပြပေးတာဖြစ်တဲ့အတွက်ကုမ္ပဏီကကိုခေါ်လာတဲ့သူကိုပတ်စံ1800ဘတ်ရအောင်1800ဘတ်ပေးတာဖြစ်တယ်စတားတလုံးပြင်1800ဘတ်ဒါဆိုကိုခေါ်လာတဲ့သူကို1800ဘတ်ရအောင်ကုညီပေးနိုင်တဲ့ကုညီပေးနိုင်တာဖြစ်လို့เนาะကိုခေါ်လာတဲ့ကိုရေပါ1800ဘတ်ရပြီဒါဆိုကိုလည်း1800ဘတ်ကုမ္ပဏီကနေထပ်မံပြီးပေးတာဖြစ်တယ်ခင်ဗျာကိုခေါ်လာတဲ့သူဝင်ငွေရရှိအောင်ကုညီလေလေကိုလည်းဝင်ငွေရရှိလေလေပဲနော်ဒါကြောင့်မို့ဒီနေ့ဒီစတားမွေးထုတ်နံပါတ်3ဝင်ဝင်ပါဆိုလို့ချင်းကိုအောက်မှာနော်ကိုမှာဘယ်တလိုင်းညာတလိုင်းဖြစ်တာလဲဒီဘက်မှာကိုဘီရောကျွန်တော်ကိုဘီရောစတားဖြစ်အောင်ကူညီတင်ပြပေးလို့မရဘူးလားရရှိလေဟုတ်တယ်လားမိတ်ဆွေတို့အနေနဲ့ဒီဝင်ဝင်ကစတားကျွန်တော်ရေကိုမှာနေနေဆိုလို့ချင်းမိတ်ဆွေတို့အနေနဲ့ဒီနေ့ဒီနံပါတ်3ဝင်ဝင်မှာကျတော့ကိုဘယ်လောက်ထိစတားမွေးထုတ်နိုင်လဲဟုတ်တယ်လားကျွန်တော်တလအပြင်မှာကိုမှာနေနဲ့မိတ်ဆွေအနေနဲ့တစ်လုံးလောက်စတားမွေးထုတ်ပဲဆိုရင်ရောတစ်လုံး1800ဘတ်ဟုတ်တယ်လားစတားတလုံး1800ဘတ်ရမယ်10လုံးဆိုရင် 18,000 ဘတ်မရရှိနိုင်ဘူးလားရရှိနေပြီဟုတ်တယ်လားဒီဝင်ဝင်ကလည်းအရန်နှမကိုကောင်းမှုနေခင်ဗျာဒါကြောင့်မို့မိတ်ဆွေတို့အနေနဲ့နော်ဒီဝင်ဝင်ပါဆိုရင်ဒီနံပါတ်3နော်စတားမွေးထုတ်စုခြင်းပါဆိုရင်လည်းကျွန်တော်တွေအကန့်အသတ်မရှိစတားမွေးထုတ်နိုင်တယ်နော်မိတ်ကျွန်တော်တွေစတားမွေးထုတ်ပြီးတော့ဝင်ဝင်များများကိုတွေယူတိုင်နေခင်ဗျာဒါကတော့ကျွန်တော်တွေနံပါတ်3ဝင်ဝင်ဖြစ်တယ်ခင်ဗျာနောက်ထပ်နံပါတ်4ဝင်ဝင်ရှိပါသေးတယ်နော်ဆက်စပ်မောကုန်များဝင်ဝင်ပလောင်ဟိုတကယ်ကိုပေးတာဖြစ်တယ်ခင်ဗျာမိတ်ဆွေတို့တကယ်စူးစားတကယ်လေ့လာပြီးတကယ်လက်တွေ့လှုပ်ဆောင်ကြည့်တကယ်ကိုရရှိနေတာဖြစ်တယ်နော်နောက်ထပ်နံပါတ်4ဝင်ဝင်နောက်ထပ်နံပါတ်4ဝင်ဝင်မှာကျတော့နော်ကျွန်တော်တို့နောက်ထပ်နံပါတ်4ဝင်ဝင်မှာကျတော့အသင်းဖွဲ့စုကြီးလို့ခေါ်တယ်အသင်းဖွဲ့စုကြီးမိတ်ဆွေတို့အနေနဲ့အသင်းဖွဲ့စုကြီးမှာကျတော့ဝင်ဝင်ဘယ်လိုမျိုးပေးတာလဲနော်သိမသိချင်ကြဘူးလားအသင်းဖွဲ့စုကြီးတချို့ရင်ကျတော့ဒီစီးပွားရေးမှာကူမဝင်လာတယ်ဒီလိုမျိုးအသင်းဖွဲ့ကြီးဖြစ်ဖို့ဆိုတာကျွန်တော်တို့ဘာနဲ့နှစ်တောင်လောက်ရအောင်မလဲဘလောက်ကြာကြီးအောင်ကျွန်တော်တို့စူးစမ်းပြီးလောက်ရမလဲတွေးတာမရှိဘူးလားရှိတယ်မိတ်ဆွေတို့အနေနဲ့အသင်းဖွဲ့စုကြီးပါကျတော့နော်ဘလို့မျိုးပြီးတာလဲဆိုလို့ရှိရင်ကျွန်တော်ရေကျွန်တော်ဆက်ဆက်မော်စီဝါရေးကဘယ်နဲ့ညာနှစ်လိုင်းသွားစနစ်ဖြစ်တယ်ခင်ဗျာဘယ်တလိုင်းညာတလိုင်းနှစ်လိုင်းသွားစနစ်ဖြစ်တယ်အဲ့ဒီမျိုးနှစ်လိုင်းသွားစနစ်ဖြစ်တာဖြစ်တဲ့အတွက်ဒီနေ့ဒီအသင်းဖွဲ့စုကြီးမှာကျတော့မိတ်ဆွေတို့ကိုဖီဝီအမှတ်တွေကနေပြီးတော့ပတ်စံပြန်ပေးတာဖြစ်တယ်ခင်ဗျာအဲ့ဒီဖြူရီအမှတ်တွေကဘယ်လိုမျိုးတွေတတ်မှတ်ပေးထားတာလဲကုမ္ပဏီကဒီအသင်းဖွဲ့စုကြီးပါဘယ်ဘက်တလိုင်းမှာရှိမဲ့ဘယ်တလိုင်းမှာရှိတယ်ကျွန်တော်တွေနော်ဘယ်တလိုင်းညာတလိုင်းကျွန်တော်နှစ်လိုင်းသွားစနစ်ဖြစ်တာပြီးတော့အဲ့ဒီနှစ်လိုင်းမှာဆိုရင်ဘယ်နဲ့ညာဆိုပြီးတော့ခွဲထားပေးတဲ့အပိုင်းမှာအနည်းနဲ့အများပဲဆိုပြီးခွဲထားပေးတယ်ဥပမာဆိုကြပါစို့ဘယ်ဘက်တလိုင်းဘယ်ဘက်တလိုင်းမှာကျွန်တော်တွေအနည်းပဲနည်းတဲ့ဘက်နည်းတဲ့ပုံမှာဆိုဖြူရီအမှတ်နဲ့တတ်မှတ်ပေးဆိုရင်ကျွန်တော်တွေ1500 PV အမှတ်ညာဘက်တစ်ရှမ်းနောက်တစ်ရှမ်းနောက်တစ်ဖက်မှာဆိုရင်နောက်တစ်လိုင်းမှာကျတော့လေကျွန်တော်အများပဲလို့သတ်မှတ်ပေးထားတယ်လူကြီးရဲ့အနေနဲ့အများဆိုတာကျွန်တော်ရှိနေပြီးသားနှစ်လိုင်းခွဲထားတာဖြစ်တဲ့အတွက်
အဲ့တော့များတဲ့ပဲရှမ်းမှာကျတော့ကျွန်တော်ရဲ့ PV အမှတ်အနေနဲ့ဆိုရင်2250ဖြည့်ပြီးတော့တတ်မှတ်ပေးထားတာဖြစ်တယ်။ဒါဆိုရင်အဲ့လိုမျိုးအနည်းနဲ့အများနဲ့ကျွန်တော်ရဲ့မှတ်လိုင်းမှာတစ်ကြိမ်နော်1500အမှတ်နဲ့2250တစ်ကြိမ်စုံလိုက်တာနဲ့ဆက်စပ်မောကုန်ညာမိတ်ဆွေကိုဝင်ငွေဒီအသင်းဖွဲ့စုချင်းမှာပတ်စံပေးတာဖြစ်တယ်ခင်ဗျာ။ဒီ PV အမှတ်တွေကနေပြောရဲပတ်စံပြန်ပေးတာဖြစ်တယ်ခင်ဗျာ။အဲ့တော့အဲ့လိုမျိုးနော်ကျွန်တော်ရဲ့ဒီ1500 PV နဲ့2250 PV အမှတ်တိုက်လိုက်တာနဲ့မိတ်ဆွေကိုကုမ္ပဏီကဘယ်လိုမျိုးပတ်စံပြန်ပေးတာလဲမသိကြရဘူးလားနော်စာလေးတွေရေးပေးမယ်โอเคပါဒါဆိုရင်မိတ်ဆွေတို့အနေနဲ့နော်အဲ့လိုမျိုးကျွန်တော်တို့ဒီအသင်းဖွဲ့စုကြီးပါလဲမိတ်ဆွေတို့ပတ်စံပေးတဲ့နေရာမှာကုမ္ပဏီကကြည့်ပြီးတော့ပေးတာဖြစ်တယ်မိတ်ဆွေတို့အနေနဲ့ဒီနေ့ဒီဝင်ဝင်မှာကျတော့စူပါဝိုင်ဆာနဲ့မိတ်ဆွေကဝင်ထားတယ်ဆိုရင်ဒကြိမ်ကိုကျွန်တော်တို့600နဲ့နော်ကျွန်တော်တို့ဒကြိမ်ကို620ပတ်600ဗတ်ပေါ့เนาะပြောမယ်ဆိုတော့ဒါတကြိမ်ကိုကျွန်တော်600ဗတ်ပေးတာဖြစ်တယ်เนาะမိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဒီဝင်ဝင်မှာကျွန်တော်အသင်းအဖွဲ့စုကြီးဖြစ်တာဖြစ်တဲ့အတွက်ကျွန်တော်တို့မိတ်ဆွေတို့အနေနဲ့ဒီနေ့ဒီဝင်ဝင်ကအရန်ရန်နဲ့မှကောင်းမွန်တယ်တကြိမ်ကိုကျွန်တော်တို့ဒါ600ဗတ်ဒါစူပါဝိုင်ဇာမှာဆိုရင်ပေါ့စူပါဝိုင်ဇာယာရုအသေးစားနဲ့ဆိုရင်ကျွန်တော်တို့1500 PV နဲ့2250အမှတ်တိုက်လိုက်တာနဲ့ဒါတကြိမ်သတ်မှတ်ပေးရစူပါဝိုင်ဇာရာဘူးအဲ့ဒီမျိုးတကြိမ်တိုက်လိုက်ရင်600ဗတ်ရရှိမှာဖြစ်တယ်မိတ်ဆွေကတကယ်လို့ executive chair ဝင်အကြီးစားနဲ့ကျွန်တော်တို့ဝင်ရောက်ပြီးတော့လောက်ကြိုင်မယ်ဆိုလို့ရှိရင်เนาะဒီဆက်ဆက်မောကုမ္ပဏီမှာတကြိမ်ကိုကျွန်တော်1500 PV အမှတ်နဲ့ကျွန်တော်2250တကြိမ်စုံလိုက်တာနဲ့920ဗတ်ရရှိမှာဖြစ်တယ်ခင်ဗျာဒါဆိုရင်မိတ်ဆွေတို့ chair ဝင်အသေးစားနဲ့ chair ဝင်အကြီးစားနဲ့ရှင်ကြည့်လိုက်မယ်ဆိုရင်ဘလောက်တောင်กว่าလဲကြည့်လိုက်မယ်ဆိုတော့120လေးပဲกว่าတယ်ဘလောက်မှမกว่าဘူးဒါပေမဲ့ဒီနေ့ဆက်ဆက်မောကုမ္ပဏီမှာကမိတ်ဆွေတို့ကိုเนาะတကြိမ်တည်းပေးထားတာလားလုံးဝမဟုတ်ခင်ဗျအမြင့်ဆုံးအကြိမ်တလားကိုကျွန်တော်ရေတလားအတွင်းထဲမှာဆိုရင်1600အကြိမ်ကြီးများတော့ပေးထားတယ်1600အကြိမ်ကြီးများတော့ပေးထားတယ်တလားအတွင်းထဲမှာဆိုရင်ဟုတ်တယ်ဟုတ်လားဆက်ဆက်မောကုမ္ပဏီက1600အကြိမ်ဟုတ်မှာဒါဆိုရင်မိတ်ဆွေတို့အနေနဲ့ဒီနေ့ညောင်းကြည့်ရမယ်1600အကြိမ်နဲ့ကျွန်တော်တို့ဒါစူပါဝိုင်ဇာအဲစူပါဝိုင်ဇာနဲ့ဆိုရင်ကျွန်တော်တို့ဝင်ထားမယ်ဆိုရင်600ဗတ်နော်600နဲ့မြှောက်ကြရမယ်ဆိုရင်9,000နဲ့6,000ဗတ်မိတ်ဆွေတို့ရရှိမှာဖြစ်တယ်ခင်ဗျာနော်ဒါတော့အသေးစားနဲ့ဝင်ထားမယ်ဆိုရင်ဒီအသင်းဖွဲ့စုချင်းမှာတကယ်လို့မိတ်ဆွေကချီယာဝင်အကြီးစားနဲ့အိတ်စက်ကြီးချီယာဝင်အကြီးစားနဲ့ဝင်ရောက်လောက်ကိုင်းနေသူတယောက်ဆိုရင်1600အကြိမ်နဲ့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်နော်920နဲ့မြှောက်ကြည့်လိုက်မယ်ဆိုရင်တန်းတသိန်းငါအတောင်းနဲ့2,000ဘတ်ကိုမိတ်ဆွေတို့ရရှိမှာဖြစ်တယ်ခင်ဗျာ။နော်။ဒီဝင်ဝင်ကအရန်နဲ့မှကောင်းတယ်။လူအများစုကပြောမှဆိုရင်တော့ဒီနံပါတ်4အသင်းဖွဲ့စုကိုအသင်းဖွဲ့စုကြီးဝင်ဝင်ကိုလိုချင်လို့နော်။ဝင်လာတဲ့သူတွေကြီးပဲ။ဒါကြောင့်လဲဆိုရင်ဒီလိုမျိုးဝင်ဝင်ရရှိဆိုမိတ်ဆွေတို့အနေနဲ့နားလို့ရပြီ။ဟုတ်တယ်ဟုတ်လား။ဒါဆိုရင်မိတ်ဆွေတို့တော့တွေးမှာပဲ။ဒီလိုမျိုးအသင်းဖွဲ့ကြီးဖြစ်ဖို့ဒီလိုမျိုး1600အကြိမ်အမှတ်တွေတိုက်ဖို့ဆိုရင်ဘယ်လောက်တောင်ကြိုးစားရမလဲ။ဘယ်နှစ်တောင်လုပ်ရမလဲ။သေးကြတယ်မိတ်ဆွေတို့အနေနဲ့ဆက်ဆက်မောမှာဆိုလို့ရှိရင်ကျွန်တော်တို့3နှစ်မှ5နှစ်ပဲဟုတ်လားဟုတ်လားဆက်ဆက်မောရဲ့ဒီကွက်ပလန်ထဲမှာဆို3နှစ်မှ5နှစ်ကြိုးစားပြီးလောက်ကြိုက်တဲ့သူတိုင်းကျွန်တော်တို့အကျိုးခံစားခွင့်ရရှိစေမှာဖြစ်တယ်ဟုတ်လားဟုတ်လားတချို့ဆိုလို့ရှိရင်ဒီလိုမျိုးဝင်ဝင်များများလဲလို့ကြည့်တဲ့ဆက်ဆက်မောဈေးကွက်ပလန်နားတော့နားထောင်တယ်လေးတော့လေးလာတယ်ဟုတ်လားလီစတန်မှာဆိုရင်လည်းအမြဲတမ်းကျွန်တော်တို့များပဲဆိုလို့ရှိရင်ဒါ line group ထဲမှာတင်ပြတယ်ပြောပြတယ်နားမထောင်လားနားထောင်တယ်တချို့ဆိုရင်အမြဲတမ်းနားထောင်ကြတော့ဟိုတီးပြီးနားလဲပြီဟုတ်လားဝင်ဝင်များများလိုချင်ပြီးတော့ဒီနေ့ဆက်ဆက်မောကုမ္ပဏီကဘဝကိုပြောင်းလဲနိုင်တဲ့ဝင်ဝင်ပလန်ပေးထားတဲ့နေရာမှာ3နှစ်မှ5နှစ်ပေးထားတာလေဟုတ်လား3နှစ်မှ5နှစ်နဲ့မိတ်ဆွေတို့ဘဝလုံးဝမပြောင်းလဲနိုင်ဘူးခင်ဗျ3လမှ5လလည်းပေးထားတာမဟုတ်ဘူး3နှစ်မှ5နှစ်ကျွန်တော်တို့ကြိုးစားလိုက်ရုံနဲ့မိတ်ဆွေတို့ဘဝကိုပြောင်းလဲနိုင်မှာဖြစ်တယ်ခင်ဗျเนาะဒါကြောင့်မို့ဒီဝင်ဝင်ကအရန်နဲ့မှကိုကောင်းနေပြီเนาะဒါဆိုဒီလိုမျိုးအသင်းဖွဲ့စုကြီးဖြစ်ဖို့ဆိုရင်မိတ်ဆွေတို့3နှစ်မှ5နှစ်ကြိုးစားလိုက်မယ်မိတ်ဆွေကဒီနှစ်မှဝင်လာတဲ့လူတွေတယောက်မို့လို့ဟုတ်လား3နှစ်မှ5နှစ်ကိုယ်တွေကြိုးစားမယ်ကိုယ်တွေမိတ်ဆက်တယ်ဒါပေမဲ့ကိုယ်မိတ်ဆက်လိုက်တဲ့သူတွေကိုယ်အစည်းအဝေးအတွေ့ခေါ်ကိုယ်တင်ပြပြောပြတဲ့သူတွေကတချို့ဆိုရင်လောက်တာရှိတယ်မလောက်တာရှိတယ်ဒါပေမဲ့အသင်းဖွဲ့စုကြီးမှာကျတော့ကျွန်တော်တွေဒီနေ့ဥမာပြောပြရမယ်ဆိုဘယ်တစ်လိုင်းညာတစ်လိုင်းရှိတာဖြစ်တဲ့အတွက်အသင်းဖွဲ့ကြီးကတဖြည်းဖြည်းကြီးထွားလာမှာပဲကိုယ်မိတ်ဆက်လိုက်တဲ့သူမဟုတ်အောက်ဆုံးမှာတကယ်လို့မိတ်ဆွေအနေနဲ့เนาะဒီနေ့ဒီစည်းဝါးရေးမှာကျွန်တော်အသင်းဖွဲ့ဖြစ်လာပြီဆိုရင်ဘယ်တစ်လိုင်းညာတစ်လိုင်းဘယ်ကလန်းကြိုင်တလိုင်းမှာကျွန်တော်ရေဥမာဆိုကြပါစို့ဒါမလေးရှားဘက်ကအချမ်းဖြစ်ထိလည်းဖြစ်မယ်မလေးရှားဘက်မှာထားပါမလေးရှားနိုင်ငံတော့ဝက်ပေါ့နော်ဒါလူအနေစုပေါ့နေတဲ့ဘက်ရှားမှာ
ကိုကတော့ဒီစီးပွားရေးလုပ်ဖို့အတွက်ကိုတောင်းလိုက်နေတင်ပြတယ်ပြောပြတယ်ဒါပေမဲ့အောက်ဆုံးမှာဘယ်သူခေါ်လို့ခေါ်မှမသိပဲနဲ့နော်ဒီနေ့အောင်မြင်နေတဲ့အောင်မြင်ခြင်းနဲ့သူတယောက်လောက်ကျွန်တော်အောက်ဆုံးမှာတွေ့မယ်ကိုမိတ်ဆက်စရာမလိုပဲနဲ့တွေ့မယ်ဆိုရင်ကိုလိုမျိုးဂျီမန်းချက်ရှင်တူတဲ့သူဟုတ်မှာဆိုကြပါစို့ဒီနေ့ဆက်ဆက်မော်စီးပွားရေးမှာအောင်မြင်တဲ့နော်အထက်ခေါင်းဆောင်တွေဒိုင်းမွန်ရာယူရရှိနေတယ်ဒါကိုမင်းကျော်ဦးတို့လိုမျိုးကိုစမ်းမင်းတို့လိုမျိုးဒါအမတ်စုလိုင်ဝင်းတို့လိုမျိုးတော့အောင်မြင်ခြင်းတဲ့သူဘဝကိုပြောင်းလဲခြင်းတဲ့သူစူးစမ်းပြီးတော့မိသားစုအတွက်စူးစမ်းနေတဲ့သူတယောက်တော့ဘသူခေါ်လို့ခေါ်လာမှမသိဘူးအောက်ဆုံးကတယောက်တော့အဲ့လိုမျိုးတွေးခဲ့မယ်ဆိုရင်เนาะတို့ရဲ့ဒီနေ့ရရှိနေတဲ့ဝင်ငွေဆိုရင်တန်းတသိန်း 5,200 ဘတ်ဖီဗီအမှတ်တင်နေပြန်ပေါင်းပေးတာဖြစ်တဲ့အတွက်အဲ့ဒီဖီဗီအမှတ်တရားဆိုလို့ရှိရင်ကျွန်တော်တို့တန်းနဲ့သိန်းနဲ့ရှင်ပြီးတော့သိန်းတန်းရှင်ပြီးတော့ကျွန်တော်တို့လာစင်လာတိုင်းတက်နေတာဖြစ်တယ်အဲ့ဒီအမှတ်တရားကျွန်တော်တို့ပေါင်းပြီးတော့ပေးတာဖြစ်တယ်ခင်ဗျာနော်မစ္စရိုနီနဲ့မရနိုင်ကြအကြောင်းမရှိဘူး3နှစ်မှ5နှစ်ပဲကိုလိုမျိုးအောင်မြင်နေတဲ့သူဒီနေ့မက်ဆူလာဝင်းတို့ကိုစမ်းမင်းတို့ကိုမင်းကျော်တို့လိုမျိုးအောင်မြင်နေတဲ့သူဘဝပါချမ်းသာခြင်းနဲ့သူဘဝကိုပြောင်းလဲခြင်းနဲ့သူရုံထွက်ခြင်းနဲ့သူမတွေးနိုင်ဘူးလားမရှိနိုင်ဘူးလားသူတို့ပဲရှိတာလားလုံးဝမဟုတ်ပါဘူးခင်ဗျာနော်ဒါကြောင့်မစ္စရိုနီနဲ့3နှစ်မှ5နှစ်စူးစမ်းလိုက်ရင်လုံးဝကိုရရှိပြီဒါပေမဲ့ဒီဘက်တချမ်းမှာလည်းအဲ့လိုမျိုးပဲတစ်ဖက်တစ်လိုင်းမှာတစ်ဖက်မှာပဲဟုတ်တယ်ဟုတ်လားတစ်ဖက်တစ်လိုင်းမှာလည်းဒါများတဲ့ပဲချမ်းစင်ကာပူပဲရှာမထားပါတော့စင်ကာပူပဲလာဒါအနည်းနဲ့အများပဲဆိုတော့ဥမာမြန်အောင်လို့မိတ်ဆွေတို့ပြပေးတာနော်နောက်ဘက်ကဘယ်နဲ့ညာနှစ်လိုင်းရှိတာဖြစ်တဲ့အတွက်နော်များတဲ့ပဲချမ်းစင်ကာပူပဲလိုင်းမှာဆိုလို့ရှိရင်လေဒါကုလိုမျိုးအောင်မြင်နေတဲ့သူမိတ်ဆွေတို့အနေနဲ့ဘသူခေါ်လို့ခေါ်လာမှန်းမသိဘူးအောက်ဆုံးမှာတွေ့နိုင်လားမတွေ့နိုင်လားကိုယ်တွေမသိနိုင်ဘူးသင်ချာတော့တွေ့မှာပဲလုံးဝကုလိုမျိုးအောင်မြင်နေတဲ့လူဒီနေ့အောင်မြင်နေတဲ့မဆူလိုင်ဝင်းတို့ဟုတ်လားဟုတ်လားကိုစမ်းမင်းတို့လိုလူမျိုးတယောက်ကိုမင်းကျော်တို့လိုလူမျိုးတယောက်အောင်မြင်နေတဲ့သူတွေ့လာပြီဆိုရင်တို့ရဲ့ဖီလီအမှတ်တွေကတလားစင်လာတိုင်းတင်းနဲ့တန်းနဲ့တက်နေတာဖြစ်တယ်အဲ့ဒီလိုဖီလီအမှတ်တွေတက်လာပြီဆိုမိတ်ဆွေတို့အနေနဲ့เนาะဒီရဲ့ဖီလီအမှတ်တွေကကိုယ့်အကုန်လုံးပေါင်းပေးတာဖြစ်တယ်ခင်ဗျာဒီအသင်းဖွဲ့စုကြီးမှာကျတော့မိတ်ဆွေတို့နေ3နှစ်မှ5နှစ်မလုံးနိုင်ဘူးလားမိတ်ဆွေတို့နေ3နှစ်မှ5နှစ်ဆိုတာဒီဆက်ဆက်မော်စီးပွားရေးမှာကြီးเนาะဝင်ရောက်ပြီးလောက်ကိုင်းနဲ့ခိုင်းတာမဟုတ်ဘူးနေစားလကစားအလုံးလုံးရင်းနဲ့ကိုဒီလက်ရှိလုံးနေတဲ့အလုံးနဲ့တွဲပြီးလုံးလို့ရတယ်ဟုတ်တယ်လားကိုလက်ရှိလောက်ကလည်းဖွက်စရာမလိုဘူးမိတ်ဆွေတို့အချိန်နဲ့အများကြီးပေးစရာမလိုဘူးမိတ်ဆွေတို့ဘယ်နိုင်ငံမှာပဲနေနေဘယ်နေရာမှာပဲရှိနေရှိနေဖုန်းအင်တာနက်သုံးလို့ရတဲ့နေရာတိုင်းမှာကျွန်တော်တို့စီးပွားရေးနော်စတင်လှုပ်ဆောင်လို့ရတဲ့အခွင့်အလမ်းဖြစ်တယ်ခင်ဗျာဒါဆိုရင်မိတ်ဆွေတို့အနေနဲ့ဒီလိုမျိုးဝင်ငွေ3နှစ်မှ5နှစ်ကျွန်တော်ဒီလိုဝင်ငွေတတန်းတသိန်း 5,200 ဘတ်ရရှိလာပြီဆိုရင်မိတ်ဆွေတို့အနေနဲ့နားလို့ရပြီခင်ဗျာနားလို့ရပြီရောအမွေနှစ်တွေပေးလို့ရပြီနိုင်ငံခြားအလဲခီးစင်တွေတွားလို့ရပြီဒီနေ့ကိုမမာဝင်တဲ့ရက်ကစလို့ဟုတ်တယ်လားကိုအသိဝင်မမာဝင်တဲ့ရက်မှာဆိုရင်ကိုရအမွေပေးခဲ့လူနာမည်ပေးထားရင်မရှိဘူးလားကိုအလိုင်းဘသူ့အမွေပေးမလဲလို့ပြောထားတာရှိတယ်မို့လားရှိတယ်ဟုတ်တယ်လားမိတ်ဆွေအနေနဲ့ဒီနေ့ဒီစီးပွားမှာစူးစမ်းလိုက်ရုံလေးနဲ့ကိုအနည်းနည်းလားစူးစမ်းထားသမျှကကျွန်တော်ဒီနေ့ဆက်ဆက်မော်စီးပွားမှာဒီနေ့ဆက်ဆက်မော်စီးပွားမှာအဲ့လိုမျိုးအမွေနှစ်ပေးနိုင်ဖို့ဆိုလို့ရှိရင်လေမိတ်ဆွေတို့အနေနဲ့လုံရမယ့်အချက်ကတစ်ချက်လုံးဝမေးလို့မရတဲ့အချက်ရှိသေးတယ်ခင်ဗျာအဲ့ဒီချက်ကတော့ကျွန်တော်ကြီးလာစင်150 PV အမှတ်ထိမှုပဲလာစင်150အမှတ် PV အမှတ်ပိတ်ဖို့နေရာမှာကျွန်တော်မိတ်ဆွေတို့ပုံမှန်နေစဉ်သုံးနေပစ္စည်းတွေเนาะကျွန်တော်1000ဘတ်ဝန်းကျင်မို့1500ဘတ်ဟိုကိုရင်ဝယ်သုံးစားလိုက်ရုံလေးနဲ့ဒီနေ့အဲ့လိုမျိုးဝင်ငွေတွေရရှိမှာဖြစ်တဲ့ဒီဝင်ငွေကမိတ်ဆွေတို့အဲ့ဒီလာမှာ150မပိတ်လိုက်ဘူးဆိုတာနဲ့ဒီဝင်ငွေကိုအကျိုးခံစားဖို့လုံးဝမရရှိပါဘူးခင်ဗျာနော်ဒါရီယိုနားလေသဘောပေါက်ဖို့လေဒါပေမဲ့၃ချက်စတင်ခြင်းထဲမှာဆိုရင်မိတ်ဆွေတို့အနေနဲ့အဲ့ဒီ၃ချက်ထဲမှာလုံဆောင်ရမယ့်အချက်ကကျွန်တော်ရေဒါဝင်ငွေဒီအသင်းဖွဲ့စုကြီးဝင်ငွေရရှိတဲ့အထိကိုကိုတိုင်ကအသင်းဖွဲ့ပတ်စံ3,000-5,200တော့ရရှိပြီရရှိနေတာမှန်ပြီဒါပေမဲ့မိတ်ဆွေက250အမှန်မပိတ်လောက်ဘူးဆိုရင်မိတ်ဆွေအဲ့ဒီဝင်ငွေလုံအောင်မရရှိပါဘူးဒီနေ့ကိုယ့်ထက်မှာနော်ကိုယ့်ရဲ့ထလိုင်းစစ်စစ်ဒီနေ့အောင်မြင်တဲ့ဒိုင်းမွန်ရာလူရှင်နဲ့မဆူလာဝင်းတို့ကိုမင်းကျော်ဦးတို့ကိုစမ်းမင်းတို့ဆိုလို့ချင်းလဲသူတို့တွေဝင်ငွေတော့300တန်းနဲ့ရရှိနေရပဲဒါပေမဲ့အဲ့ဒီ150လေးမပိတ်လိုက်ထိုင်တော့အဲ့ဒီဝင်ငွေလုံးဝမရရှိပါဘူးခင်ဗျာနော်ဒါဒီအချက်ကလုံးဝမမေ့သင့်တဲ့အချက်ဖြစ်တယ်ဒါပေမဲ့မိတ်ဆွေတို့ညဒီအသင်းဖွဲ့စုကြီးမှာဆိုရင်အမွေအနှစ်လဲပေးလို့ရတယ်ကျွန်တော်တို့နိုင်ငံသားအလဲပတ်ခီးတွေလည်းလိုက်ပါပွင့်ရပြီနော်ဒါတော့ကျွန်တော်တို့နံပါတ်4အသင်းဖွဲ့စုကြီး3နှစ်မှ5နှစ်ကြိုးစားလိုက်ရုံနဲ့မိတ်ဆွေတို့ဘဝကိုလုံးဝကိုပြောင်းလဲပေးနိုင်တယ်နီးစင်ကျပူပေါင်းလေးလာသိယူနော်လက်တွဲပြန်လှုပ်ဆောင်ဒါတော့ကျွန်တော်တို့နံပါတ်4အသင်းဖွဲ့စုကြီးနောက်ထပ်အနေနဲ့ဝင်ငွေရှိပါသေးတယ်ခင်ဗျဆက်စပ်မောကုမ္ပဏီကပေးထားတာနောက်ထပ်ခေါင်းဆောင်မွေးထုတ်စုကြီးဆက်စပ်မောကုမ္ပဏီပါဆို
เนาะนัมเบอร์5ဝင်ဝေးခေါင်းဆောင်မွေးထုံးစုကြီးမှာကျတော့မိတ်ဆွေတို့ဘယ်လိုမျိုးတွေပေးထားတာလဲမသိကြဘူးလားเนาะခေါင်းဆောင်မွေးထုံးစုကြီးမှာကျတော့ပေးကြတဲ့မိတ်ဆွေအတီနဲ့ဒီနေ့ကိုယ့်ရဲ့အသင်းဖွဲ့မှာလဲကိုကိုယ်တိုင်လဲเนาะဝင်ငွေတွေရရှိလာပြီဆိုရင်ကိုယ့်အောက်မှာကိုယ့်နောက်မှာလိုက်လာတဲ့ကိုယ့်ရဲ့ဒိုင်းရိုက်မိတ်ဆက်ဒီ1เนาะကိုယ့်ရဲ့ဒိုင်းရိုက်မိတ်ဆက်ဒီ1တွေကိုလဲကိုယ့်လိုပြောဝင်ငွေရအောင်မကူညီမတင်ပြပေးချင်ဘူးလားခေါင်းဆောင်မွေးထုံးချင်ဘူးလားဒီကြတဲ့မိတ်ဆွေကတော့တင်ပြပြောပြပြီးမှာပဲခေါင်းဆောင်ဖြစ်အောင်မွေးထုတ်ပေးမှာပဲဟုတ်တယ်ဟုတ်လားဒါပေမဲ့ကိုခေါ်လာတဲ့ကိုရဲ့ဒိုင်းရိုက်မိတ်ဆက်ကိုနော်ခေါင်းဆောင်ဖြစ်အောင်မွေးထုတ်မယ်ဥပမာဆိုကြပါဆိုမိတ်ဆွေရင်းနဲ့ခေါင်းဆောင်မွေးထုတ်တယ်ဆိုတဲ့နေရာမှာကိုကဝင်ငွေပုံမှန်လားစင်ရရှိအောင်ကိုလိုမျိုးလောက်တောက်အောင်တင်ပြပေးတာလားစင်ဝင်ငွေဘယ်လိုမျိုးရရှိအောင်လုပ်ရမလဲကိုကကူညီတင်ပြပေးတာကိုခေါ်လာတဲ့ကိုရဲ့ဒိုင်းရိုက်မိတ်ဆက်နော် G1 ကိုရဲ့ဒိုင်းရိုက်မိတ်ဆက် G1 ကိုကိုကနော်စစမောကိုင်မှာတလောက်တသိမ်းပတ်ရအောင်ကိုရီးယားကူညီတင်ပြပေးမယ်ဝင်ငွေပလန်ဘယ်လိုမျိုးလုပ်ရလဲခေါင်းဆောင်ဖြစ်အောင်ကိုရီးမွေးထုတ်ပေးမယ်မွေးထုတ်ပေးလိုက်တဲ့ခါမှာဆိုရင်เนาะသူကိုယ်တိုင်ကမြေဆက်ဆက်မောကုန်ကြီးမှာကျွန်တော်တို့ကူညီတင်ပြပေးလို့ခေါင်းဆောင်မွေးထုတ်လိုက်လို့ကိုရီးယားဒိုင်းရိုက်ဒိဆက်ဂျီဝမ်မှာတသိမ်းပတ်ရရှိဆိုရင်ကုမ္ပဏီကကိုယ့်ကို20ရာခိုင်နှုန်း20ရာခိုင်နှုန်းပေးတယ်ခင်ဗျာ20ရာခိုင်နှုန်းဆိုရင်ကျွန်တော်တို့ဒါကုမ္ပဏီကြီး2000ဘတ်ပေးတာဖြစ်တယ်เนาะဒီဒီခေါင်းဆောင်မွေးထုတ်စုကြီးမှာကျတော့မိတ်ဆွေတို့အနေနဲ့တွေးကြည့်လိုက်တချို့ကျတော့ထင်ကောင်းထင်နိုင်တယ်ဘယ်လိုမျိုးထင်ကောင်းထင်နိုင်လဲဆိုရင်ကိုခေါ်လာတဲ့သူကသူ့စီရရတဲ့တသိန်းကိုကျွန်တော်တို့ပေးရတာလားအဲ့လိုမျိုးထင်ကောင်းထင်နိုင်တယ်ဟုတ်တယ်ဟုတ်လားလုံးဝမဟုတ်ပါဘူးခင်ဗျာဒီနေ့ဆက်ဆက်မောကုမ္ပဏီကကိုခေါ်လာတဲ့ကိုရဲ့ငွေချင်းကိုတတ်တတ်เนาะပေးတာကျွန်တော်တို့ကုမ္ပဏီက20ရာခိုင်နှုန်းပြီးတန်းပြန်ပြီးတော့ပေးတာဖြစ်တယ်ခင်ဗျာဒါဆိုရင်ကိုခေါ်လာတဲ့သူကိုကိုကကိုရဲ့ဒိုင်းရိုက်မိတ်ဆက်ကိုရဲ့ငွေချင်းကိုဝင်ငွေရအောင်ကူညီပေးတာဖြစ်တယ်လေကိုရဲ့ငွေချင်းကိုစိတ်ဆိုးမလားဒီနေ့မိတ်ဆွေတို့အနေနဲ့အခွင့်အလမ်းတွေတော့ပြောပြပေးတဲ့နေရာမှာကိုယ်တငယ်ချင်းကိုမပြောပြပေးရဘူးဆိုပြီးတော့ကြောက်နေတဲ့သူတွေမရှိကြဘူးလားလုံးဝမကြောက်ပါနဲ့ခင်ဗျဒါကျွန်တော်တို့အခွင့်အလမ်းတွေပြောပြပေးတာကိုယ်တငယ်ချင်းကိုဝင်ငွေတွေကိုယ်လိုမျိုးဘဝကိုပြောင်းလဲပေးနိုင်တယ်နော်အောင်မြင်နိုင်တဲ့အခွင့်အလမ်းဝင်ငွေဝင်လန်းတွေရရှိနိုင်တယ်နော်အခွင့်အလမ်းတွေကျွန်တော်တို့ရှားပြပြောပြပေးတာလုံးဝကြောက်စရာမလိုဘူးနော်ဒါလည်းမကိုယ်ခေါ်လာတဲ့တငယ်ချင်းကိုဝေါ်တာကအဲ့လိုဝင်ငွေရအောင်ကူညီပေးလိုက်ပြီဆိုတာနဲ့20ရာခိုင်နှုန်းကိုကိုညာရင်2000ဘတ်ကိုပေးတာဖြစ်တယ်။ဒါဆိုရင်ပေးကြတယ်။မိတ်ဆွေတို့နဲ့ကိုခေါ်လာတဲ့ G1 ကိုတော့ကိုကခေါင်းဆောင်မွေးထုံးနိုင်တယ်။ကိုရဲ့ G1 ခေါ်လာတဲ့ G2 G2 ရောခေါင်းဆောင်မွေးထုံးပေးနိုင်မလား။ G2 ကလည်းခေါင်းဆောင်မွေးထုံးပေးနိုင်တယ်။ဟုတ်တယ်ဟုတ်လား။စဉ်းစားကြည့်မိတ်ဆွေတို့နဲ့ G1 ကတော့ခေါင်းဆောင်ဖြစ်အောင်မွေးထုံးနိုင်တယ်။လားစင်ဝင်ဝင်ရအောင်မွေးထုံးပေးနိုင်တယ်။ကူညီတင်ကြပေးနိုင်ဆိုရင်နော်ကိုရဲ့ G2 ခေါ်လာတဲ့နော်ကိုရဲ့ G1 ခေါ်လာတဲ့ G2 ကိုလည်းကျွန်တော်ရဲ့ဝင်ငွေလားစင်ဝင်ငွေပလန်ဘယ်လိုမျိုးတွေလှုပ်ဆောင်အောင်မလဲဘယ်လိုမျိုးတွေကျွန်တော်ရဲ့ဒီစနစ်ပူအောင်ပြီးလက်တွေလှုပ်ဆောင်အောင်ဒီလိုမျိုးဝင်ငွေတွေရရှိနိုင်လဲကိုကြီးမတင်ပြပေးနိုင်ဘူးလားတင်ပြပေးနိုင်တယ်ကိုဒါကိုရဲ့ G1 ကခေါ်လာတဲ့ G2 ကိုလည်းအဲ့လိုမျိုးပဲเนาะစစမောကုန်းကခေါင်းဆောင်မွေးထုတ်မယ်ဒီစနစ်ပူအောင်တော့လှုပ်ဆောင်တတ်အောင်ဝင်ငွေများများရရှိအောင်လှုပ်ဆောင်တော့တလောက်အောင်တသိန်းပတ်ရအောင်ခေါင်းဆောင်မွေးထုတ်မယ်ကိုကြီးတင်ပြပေးမယ်ဆိုရင်เนาะ G2 မှာလည်း20ရာခိုင်နှုန်းကျွန်တော်တို့ပေးထားသေးတယ်ခင်ဗျာစတမောကုန်များအရန်နဲ့မအောင်ပေါင်းမွန်းတယ်မိတ်ဆွေတို့တွေးကြည့်လိုက်ဟုတ်လားဟုတ်လားကိုခေါ်လာတဲ့သူတွေကိုပတ်စံရအောင်ကူညီပေးလေလေကိုလည်းဝင်ဝင်ရလေလေပဲဟုတ်တယ်မဟုတ်လားဒီနေ့ကြည့်ကြည့်လိုက်ကိုခေါ်လာတဲ့နော် G1 ကိုကူညီပေးလို့ G2 ကိုလည်းကူညီပေးလိုက်တာ20ရာခိုင်နှုန်း G2 မှာလည်းတသိန်းပတ်ရရှိဆိုရင်ကိုကုမ္ပဏီကနေပြီးတော့2000ဘတ်ပေးထားသေးရဲ့နောက်ထပ်တစ်ဆင့်လည်းပေးထားပါသေးရဲ့နံပါတ်3အဆင့်ထိဒီနေ့ဆက်ဆက်မောကုမ္ပဏီမှာနော်ပေးထားတာတခြားကုမ္ပဏီဆိုကျွန်တော်မမြင်ဘဲကုမ္ပဏီမှာဒီလိုမပေးဘူးလို့ကျွန်တော်ဟိုတွေးရတယ်ဒီနေ့ဆက်ဆက်မောကုမ္ပဏီမှာကျတော့เนาะနံပါတ်3အဆင့်ထိပေးထားတယ်ဂျီ3အဆင့်ထိပေးထားတယ်ခင်ဗျဂျီ2ကခေါ်လာတယ်ဆိုဂျီ3ဂျီ3ကိုလည်းကျွန်တော်ခေါင်းဆောင်မွေးထုတ်မယ်ဝင်ငွေများများရအောင်ကူညီမယ်တလောက်အောင်တသိန်းပတ်ရအောင်ကျွန်တော်ကူညီမယ်ဆိုရင်မိတ်ဆွေကို10ရာခိုင်နှုန်းကုမ္ပဏီကနေပြီးတော့ထပ်မံပေးပါသေးတယ်ခင်ဗျမကောင်းလားကိုခေါ်လာတဲ့သူတွေတော့ကိုတော့မှလိုက်ရတဲ့ခေါင်းဆောင်တွေကိုကိုကများများဝင်ဝင်ရအောင်ကူညီပေးနိုင်လေလေဒီဝင်ဝင်ကတော့ခေါင်းဆောင်များများမွေးထုတ်နိုင်လေလေမိတ်ဆွေနေနဲ့ဝင်ဝင်များများရရှိလေပဲခင်ဗျာဒါတော့ကျွန်တော်ရင်းနံပါတ်5ဝင်ဝင်ဖြစ်တယ်ဒါပေမဲ့ဒီဝင်ဝင်ကတော့မိတ်ဆွေတို့နဲ့ကိုခေါ်လာတဲ့သူကိုနော်ဝင်ဝင်များများရအောင်ကူညီပေးနိုင်လေလေကိုကိုတိုင်းလည်းဝင်ဝင်များများရလေလေပဲစိုက်တဲ့လောက်အကန့်အသတ်မရှိကျွန်တော်ရင်းခေါင်းဆောင်မွေးထုတ်နိုင်တာဖြစ်တယ်ခင်ဗျာဒါတော့နံပါတ်5ဝင်ဖြစ်တယ်နောက်ထပ်ကျွန်တော်ရင်းနံပါတ်6ဝင်ငွေလည်းရှိပါသေးခင်ဗျာဆက်စပ်မောကုမ္ပဏီကတော့ဝင်ငွေပလန်ဝင်ငွေပလန်ဈေးကွက်ပလန်တွေအတိုင်းတကယ်ကိုပေးထားတာဖြစ်တယ်ခင်ဗျာန
เนาะตะเกงကိုကျွန်တော်ပြီးထားတာပြီးတယ်ဒီနေ့နံပါတ်6ကျွန်တော်ဝင်ဝင်มาကြတော့ဂုံပြုစုခြင်းဂုံပြုစုခြင်းเนาะဂုံပြုစုခြင်းมาကြတော့မိတ်ဆွေတို့ကိုဒီနေ့ကိုကိုယ်တိုင်ကအောင်မြင်မှုတွေရရှိလာတဲ့အသင်းဖွဲ့ကြီးมาတယ်ဟောကိုနောက်မှာရှိတဲ့သူတွေကိုကိုကြီးတင်ပြပေးလို့ကိုကိုယ်တိုင်ကຢາຮູ້ອສິນສິນແຕກລະຢູ່ດີວົງວົງອະລະກາຕ້ອງຢາແດວົງວົງລູຕ້ອງປ ્યો ລຸຍາແດອະລະກາຢາຊິແດວົງວົງລູຕ້ອງຈົນເຮົາຍປ ્યો ລຸຍາແດກົມຢູ່ໄປລະກົມມະນີຍາກູດີຢາຮູ້ອສິນສິນກູມານີ້ແດກູກູດັງງັດດີດາຍມົນຢາຮູ້ຢາແດສວ່າລູດາຍມົນຢາຮູ້ຢາມາສິຈົນເຮົາຍ2ຕັ້ງບາກົມຍາສຸຈີມິນໄປແດແມ່ສູອະນີ້ແດດາບລູດາຍມົນສະລຸຊິຈົນເຮົາຍ3ຕັ້ງບາບລັກດາຍມົນສະລຸ6ຕັ້ງບາດາຍມົນອສິນສິນທີ່ນໍກົມມະນີຍາດີປີລະຈົນເຮົາຍດາວົງວົງວິນລ້ານດີໄປຖ້າລະຜິດແດไดมอนด์อเส้นๆนี่ส่วนเราบล็อกที่ต้องไปทาเลยส่วนจริงเจอไดมอนด์เนาะสุบๆบ่ส่วนจริงเจอดา19ตันเนี่ย9ตันบัดที่ต้องนะนี่มา19ตันเนี่ย9ตันบัดที่ต้องเมษุรุ19ตันเนี่ย9ตันบัดที่ต้องเมษุรุไปทาผิดบล็อกอย่างมาก้องหมดฮะเลยห่อล่ะห่อล่ะดาเจอเราออมเงินหมู่นี่ยาชิลาอยู่ส่วนกระเดะก็เนาะสะสมกองนี่ยาเจอเราเนาะวินวีดาลงว่ากองปิ้วไปดาอภิมาเจอเราไอ้หมู่กองปิ้วไปดาชิลาမိတ်ဆွေတို့เนี่ยရှိတော့ရှိလိမ့်မယ်ကျွန်တော်ဒီနေစားလာကစားလုံနေတဲ့သူအများကြီးစက်ယုံအလုံယုံနေမှာဟုတ်တယ်ဟုတ်လားဘယ်နှစ်နှစ်ရှိပြီလဲကိုရနှစ်တည်းတနှစ်တနှစ်နဲ့အပြီးရင်တယောက်နှစ်တည်းကူလိုမျိုးဟုတ်တယ်ဟုတ်လားအံပေါင်းလိုမျိုးဂုံပြုစုခြေပေးတာလိုအံပေါင်းပေးတာလိုမုံမိုးပေးတာလိုဟုတ်တယ်ဟုတ်လားဒါပေမဲ့ကျွန်တော်ဒီဓာရီကတော့ကိုအပြင်းမှာအပြင်းလောကဒီနေ့ဆက်ဆက်မောစီပွားရေးမှာဆိုကိုကိုယ်တိုင်လည်းအောင်မြင်မှုတွေရရှိမယ်လားပြင်ဝင်ဝင်လည်းတိမ့်တဲ့တန်းလည်းရရှိမယ်ကိုဘိုးအောင်လည်းပြောင်းလင်းမယ်ဟုတ်လားဆက်စပ်မောင်းကုန်ပြီပါဆိုရင်ကျွန်တော်တို့ဒီလိုမျိုးဝင်ငွေသိမ်းတဲ့တန်တဲ့ကုမ္ပဏီပိုင်ရှင်တွေကိုယ်တိုင်ကားကိုဂုံပြုပေးတာဖြစ်တယ်ခင်ဗျာနော်အရန်နဲ့မကိုကောင်းတယ်ဒါတော့ကျွန်တော်တို့နံပါတ်6နောက်ထပ်လည်းရှိပါသေးတယ်နောက်ထပ်နံပါတ်6ဝင်ငွေပြီးတာနဲ့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့နိုင်ငံခြားအလဲခီးတစ်နှစ်ကို3ချိန်ဖရီးလိုက်ပါခွင့်မှာပေးထားသေးတယ်နော်နိုင်ငံခြားအလဲခီးတစ်နှစ်ကို3ချိန် free life ပါခွင့်အောင်ပေးတယ်အပြင်မှာဆိုကျွန်တော်ဒီမျိုးအလဲပတ်ခီးတွေသွားမယ်ဆိုရင်ကိုပါကိုပတ်စံကုန်ကြငွေနဲ့သွားရတယ်အလုပ်တွေပြည့်ရတယ်အလုပ်တွေနားရတယ်တကယ်လို့ကိုမှာပတ်စံရှိတယ်ဆိုရင်တော့မှရှိတယ်ပတ်စံလည်းသွားလဲပြီးကိုအလုပ်ပြန်လာလုပ်ရတာဟုတ်တယ်ဟုတ်လားဒါပေမဲ့နိုင်ငံတွေနိုင်ငံကြီးတွေနိုင်ငံငယ်တွေသွားလဲနိုင်ဖို့ဆိုတော့ကျွန်တော်တို့လိုမျိုးเนาะကျွန်တော်တို့လိုမျိုးပညာမတတ်တဲ့သူတယောက်အနေနဲ့ဆိုရင်ဒါရိုးရိုးပုံမှန်လူတန်းစားပေါ့နော်ပုံမှန်လူတန်းစားအနေနဲ့ဆိုဘလို့နည်းနည်းမှမသွားနိုင်ဘူးဒါပေမဲ့ဒီနေ့ဆက်ဆက်မော်စီဝိုင်းမှာအဲ့လိုမျိုးအလဲခီးကြီးကိုမိတ်ဆွေတို့ပေးထားတာဖြစ်တယ်ခင်ဗျာနော်ဘလောက်ပြောင်မှကောင်းမွန်ထားလဲဆိုရင်နော်ကျွန်တော်နဲ့အတူတူဒီနေ့ဗီဒီယိုဖိုင်လေးပေါ့နော်နိုင်ငံခြားအလဲပတ်ဗီဒီယိုဖိုင်လေးကိုမိတ်ဆွေတို့အနေနဲ့ကြည့်ရှုခံစားကြည့်ကြပါဦးခင်ဗျာThank you.
ေနော်ကြည့်ရှုလိုက်ရတဲ့ဗီဒီယိုဖိုင်မှာဆိုရင်မိတ်ဆွေတို့အနေနဲ့အဲ့လိုမျိုးအလဲအပတ်ဗီဒီယိုဖိုင်နေနော်ကျွန်တော်ကြည့်ရှုပြီးသွားဆိုမိတ်ဆွေတို့နေနိုင်ငံသားအလဲအပတ်တွေကိုမသွားခြင်းရအောင်လားဒီနေ့ကြည့်ရှုနေတဲ့သူတွေအနေနဲ့ရင်းလာပေးလို့ရတယ်ကွန်မန့်ထဲမှာနော်ဝေါ်အောင်ပရောဂျက်ထမှာကြည့်ရှုနေတဲ့သူတွေအနေနဲ့ကျွန်တော်ဆိုရင်တော့မှဒါဒီနေ့ထိုင်းနိုင်ငံမှာနေပြီးတော့နော်အဲ့လိုမျိုးအလဲအပတ်ခီးတွေလာရဖို့အတွက်စူးစမ်းနေတဲ့သူတယောက်လည်းဖြစ်တယ်ပြီးရင်ကျွန်တော်တို့အခုလာမဲ့7လပိုင်းเนาะ7လပိုင်းကို9လပိုင်းထဲမှာဆိုလို့ရှိရင်လေစင်ကာပူအလဲခီးဗီဒီယိုအဲ sorry အလဲခီးပေါ့เนาะအလဲခီးသွားဖို့ရရင်လည်းရှိပါသေးတယ်ခင်ဗျเนาะစင်ကာပူအလဲပတ်ခီးစင်တာဆိုလို့ရှိရင်လေကျွန်တော်တို့ဒါ6ည8 5ရက်တော့เนาะဒါကကျွန်တော်တို့သွားမှာဆိုလို့ရှိရင်ဒါပြောမှဆိုရင်တော့ဒီမလေးရှားเนาะအဲတင်မောနဲ့ပေါ့เนาะပြောမှဆိုရင်တော့တင်မောပေါ်မှာပဲည8ပြီးတော့သွားမှာဖြစ်တယ်မလေးရှားဘက်ကိုသွားမယ်မလေးရှားနေစင်ကာပူဘက်အဲအဲ့လိုမျိုးအလဲပတ်သွားမှာဖြစ်တယ်ခင်ဗျာဒါကြောင့်မို့မိတ်ဆွေတို့အနေနဲ့နော်ကိုကိုတိုင်ကဒီလိုမျိုးအလဲပတ်တွေကိုသွားခြင်းလဲဆိုဒီဆက်ဆက်မောမှာအများကြီးပေးထားတယ်ကျွန်တော်ကိုတိုင်ထိုင်းနိုင်ငံမှာဆိုအလဲပတ်တွေဟိုအပျော်စီးသမောတွေလိုက်ပါခွင့်ဒီနေ့အပြင်မှာနေစားလာကစားပွားမှာဆိုလုံးဝလုံးဝအဲ့လိုမျိုးတွေသွားလာခွင့်ကျွန်တော်တွေသွားဖို့ရဆိုတာဘလို့နည်းနည်းမှအဆင်မပြေဘူးနော်ဒါကြောင့်မို့ဒီနေ့မှာကြည့်ရှုနေတဲ့ညီကိုမောင်နှမတွေအနေနဲ့မိတ်ဆွေတို့ကိုတိုင်ကဒီနေ့ဆက်ဆက်မောစီးပွားရေးမှာနော်ဘလိုမျိုးတွေစတင်လောဆောင်ရတာလဲတေးကြတဲ့ကိုဘွားအောင်လဲပြောင်းလဲပေးနိုင်တဲ့အခွင့်အလမ်းဖြစ်တယ်နော်ကိုဘွားအောင်တွေပြောင်းလဲပေးနိုင်ုံနဲ့မကဘဲနဲ့ကျွန်တော်တို့ခုလိုမျိုးအပျော်အပါအလဲအပခရီးစဉ်တွေကိုလဲလိုက်ပါခွင့်ရပြီးတော့မိတ်ဆွေတို့ဒီနေ့ကိုကိုယ်တိုင်ကဒီဈေးကွက်ပလန်ပိုင်းကိုနားလဲသဘောပေါက်ပြီးတော့စူးစားလိုက်ုံနဲ့နော်ကိုယ့်ရဲ့တားစင်မြေးဆက်အမွေအနှစ်ဝင်းငွေစီးကြောင်းလမ်းတစ်ခုကိုလဲဖောက်ထွင်းထားပေးနိုင်ခဲ့တာဖြစ်တယ်ခင်ဗျာဒါကြောင့်မို့ဒီနေ့မှာကြည့်ရှုနေတဲ့ Welcome Project ထဲမှာကြည့်ရှုနေတဲ့ညီကောင်မောင်နှမတွေတိုင်းရင်းသားညီကောင်မောင်နှမတွေနိုင်ငံသီးသီးမှာကြည့်ရှုနေတဲ့ညီကောင်မောင်နှမတွေအနေနဲ့နော်ဒီနေ့ကျွန်တော်လာပြောပြပေးတဲ့ဈေးကွက်ပလန်ပိုင်းမှာဆိုရင်မိတ်ဆွေတို့အနေနဲ့နော်အသေးစိတ်နားလည်သဘောပေါက်လိမ့်မလဲယုံကြည်တယ်ခင်ဗျဒါကြောင့်မို့နောက်ပိုင်းစီစဉ်နေမှာဆိုရင်လည်းအရာ